할렐루야. 피아신 지드로 치모네. 이니 노고도 모다게마. 냉에 조냐 살리미아로 저로 프라이데이 바베세리 코나나이마 보만시데 저로 트며 장고 리라카마 아쿠 나오송 니아고 야오니보 노 저로 데로 예 드윈바이 리라 비데카마 이니 이브라헤 위소 모노 위용 비데카마 로 저로 노 디니 바베세리야 노 디니 트며 장고 비다마 피바레 로라 자모 No, you need Friday, you need Kunai Malay, Layo Pawan and Mudwe, not Alamu Picore, to be Yeni Nenge, Piapo Song, no Jose General, Chide Niku, Sia, Doctor Shuibo, no Tule, no Pertu, no Gamuza, Tele Piaj and Pusang, Yau Lare, John and Meta Quay, Retue, Chidro Chimo Mare, Tabi, Pigre Pagano, not Lutia Guchu, Midware, not the Patama Uzo, no, not Dino Yawla, not the Arab Dule, so eh. No Henry saw Crystal Corre, no Kurajine, no Maakine, no Tali Chide, no who now Matu, no Ema Sung with Piaja Mamu, do I know, sir? Sir, not do, not to a, not choose over a little Yawane, a Mumu Pure, Tavim Piaga, the Mue Pure, hallelujah. No, you need, no, Moi Paitema Shigre, a Mumu Sane, a Muse of the Katwasa and the Katamu Pure, no Mumu Pure, and Mui Piro let the La Lonosima Corare. สิกจีเนี่ยเอามิวซงชาพุ่ยตัดเดตาบิเมเนาะยินนี่เสี่ยงเวมิวมิวเปียวเดตาบิเมอะคนเนี่ยเปียวบาเดยินนี่เนาะยินนี่ตูปี้เดกองจีปอมมาตูตาวงอยู่เล่ชิเดคลิงเงินเลยโกยินนี่ตางเงินเลยเนาะยินนี่จำมาซอตุ่ยเอาตุ่ยพยาจีซอทูเวชิมอนเนาะยินนี่มะนักก็จนเนาะกูซอกินเนี่ยตุ่ยเดคำมาตูฉันก็เลยเนาะตะติขันเจ็ดตะคู่จ้าเนาะตูเนาะสนีเดเลยเนาะยินนี่กูเวนเลยทาเลยเฉยจนเอาละติเนาะ So, ว่าเราไม่บอกว่าเราโกงเงินใช่ไหมเนาะมันน้อยสุดท้ายเนาะโกงเงินใช่ไหมมันดีเฉยๆแต่แกเนาะน้องตัวตัดเด็กขนาดมาไอ้เนาะตาชาสเนปเนาะที่นี่คลีกะกวยกาทาร์เลยแต่แกรู้ยาบุญจะเอามาชิวตุกุตุยามันแล้วมันดูทำให้คลีกะเนาะพยายามเปลี่ยนคำว่ายาตัวเลยยาเปลี่ยวเสียงวันเนี่ยมีอุ้งส่งเสด็จขมาดั้มมาเย็ดขมาคลีกะสูงมาเสด็จตัวด้วยปัตมาที่เย็ดขมาคลีกะสูงมาเสด็จมาเจนับวุฒิเสียงวันทายเด็ดดูดีอาเจนน้องเธอไอ้มาเว้ยเสียงมา
ဆိုတော့ဒီနေ့ပြီးခဲ့တဲ့နောက်ဒီနေ့နှစ်ပတ်သုံးပတ်လောက်ကဒီနေ့ကျွန်တော်ဒီမှာဆရာပက်ထရစ်လည်းလာတယ်เนาะကျွန်တော်ဒီမှာနှုတ်ခွတ်တော်တွေကြားရတယ်เนาะတော့ဒီနေ့အသက်တာလည်းများစွာဆင်ခြင်ရတယ်ပြီးတဲ့ခါမှာเนาะမနော်စီရိုဇနီမောင်ဆရာပက်နဲ့ဆူတောင်းတယ်ဆိုဒီဟာတော့ပေါ့เนาะဆရာမေးတယ်ယုံလားယုံတယ်ဆိုဆူတောင်းပျောက်ပြီးသွားပြီပြီးဆူတောင်းမဲ့ခါမှာယုံလားမဲ့ခါမှာယုံတယ်ပြီးခဲ့မနေ့တနေ့ပါเนาะဒီနေ့သူတို့သွားပြီးတော့ကလေးကိုနောက်တစ်ခေါက်ရိုက်တဲ့ခါမှာအဲ့ဒီအဆုတ်မှာပါအဆက်မှမရှိတော့ဘူးဟာလေလုယာယနေ့เนาะကျွန်တော်ကိုယ်ကဖျားကမတက်နိုင်တော့ရပါမှမရှိပါဘူးအာမင်ဒီနေ့เนาะဒီနေ့ဒီတက်တဲ့ကံကြောင့်ကျွန်တော်အငှားပြောပြရပါတော့သူပြောရင်တော့ဘာသာပြန်နဲ့ပြောမလို့ကျွန်တော်စီစဉ်လိုက်တယ်အတိုင်းပဲတိတ်အဆင်မပြေဘူးဆိုတော့เนาะကျွန်တော်ပဲเนาะတော့ကိုစားပြုပါတော့ကြားတဲ့ခါမှာခံစားရတယ်ဆိုတော့တက်တဲ့ခဏ30เนาะမနော်ဆီကသူ့ယောက်ျားကိုပြောရသူ့ယောက်ျားကျွန်တော်တဆင်ကျွန်တော်မှတဆင်အားလုံးပါတော့ဆိုတော့အဆင်ပြေတယ်เนาะနှုတ်ဆိုရင်ကိုကျော်တဲလည်းကျွန်တော်လိုမှမှာတာတက်တဲ့ခဏချင်းကျွန်တော်တစ်ခါပြောကျွန်တော်တစ်ခါဘာသာပြန်เนาะဆိုတော့တစ်ခါလေးကြိုက်ရင်เนาะတော်ကြเนาะဟိုကလေးအဆုတ်ကအဆက်ကနေကိုကျိုးကိုစောကြီးအဆုတ်ကအဆက်လိုဖြစ်သွားတယ်တခါစကလုံးကနည်းနည်းလည်သွားတဲ့ခါမှာเนาะဆိုတော့ဘယ်လိုပဲဖြစ်ရင်เนาะဖျားချင်းတော့ကျွန်တော်အရင်ပဲချီးမွမ်းပါတယ်ဟာလေလုယာဒီနေ့เนาะမျိုးစုံရှိတော်လဲဒီနေ့ဖျားရှင်မတော်မတက်နိုင်တဲ့အရာဘာမှမရှိဘူးဆိုတဲ့အရာကိုเนาะဒီနေ့တော့ဝန်ခံခြင်းပါတယ်လို့ထုတ်ဖျားရဲ့နာမတာ၍ပုံကြည့်ပါစေအာမင်เนาะဒီနေ့နှုတ်ဘွတ်တော်ကိုတော့ကျွန်တော်အသာလေးပဲပေါ့เนาะ EC เนาะတချို့ညမလာတော့အသာလေးဆိုဘာမှမသိဘူးဒါဆက်เนาะဆက်ပြီးတော့เนาะကျွန်တော်သိရမယ်ဖြစ်တယ်เนาะဒီနေ့ကျွန်တော်တို့ဒီခေတ်ကာလမှာပေါ့နော်နေတဲ့ခါမှာ technology နဲ့ပတ်သက်ပြီးတော့ပစ္စည်းတွေအများကြီးသုံးရတယ်။သူချင်းလွန်ခဲ့တဲ့5 6နှစ်ကဆိုဖုန်းတစ်လုံးဟာ1000လောက်ရှိတယ်။တွိုင်းကျွန်တော်ပထမဆုံးကင်တဲ့ဖုန်းတော့1000နီးပါးရှိတယ်။တခဲတစ်လုံးကနေနော်ဒီနေ့5ကီလိုလောက်လေးမှာခါမှာအကြီးပဲချိန်ထားတယ်။အဲ့ခေတ်ကတော့ခါမှာချိန်တဲ့ခေတ်ပေါ့နော်ခါမှာချိန်ထားမှအဆင်ပြေတာ။ဖုန်းရှိလားဖုန်းတော့လူမရှိဘူးဆိုတော့ရှားတယ်နော်အဲ့လိုမျိုးဖုန်းကခေတ်စားအခုဆိုရင်တော့ဖုန်းတွေကမျိုးစုံပေါ်လာဆိုတော့ iPhone တို့ဘာလို့မျိုးစုံဖြစ်လာ။ဒါပေမဲ့ iPhone ပေါ့နော်ပစ္စည်းဝယ်လာတဲ့ခါမှာပစ္စည်းအသစ်ပဲကပ်ပြားလည်းပါတယ်ဖုန်းလည်းအသစ်ပဲဘက်ထရီအားလည်းအပြည့်ပဲဒါပေမဲ့သုံးလို့မရအောင်ဘာလို့ ਆ လဲဆိုရင် iTunes နဲ့ဆက်ပြီးတော့တခုလို့ ਆ အဲ့စကလုံးဘယ်လိုခေါ်လဲဆိုရင် activate လို့တော့ခေါ်တယ်နော် activate လို့ ਆ တယ်ဒီလိုပဲကျွန်တော်တို့တခါဘဏ်ကနေကပ်ကျွန်တော်ဘဏ်မှာအကောင့်သွားဖွင့်တယ်ဘဏ်ထဲမှာပတ်စံရှိနေပြီဘဏ်ကလည်းကျွန်တော်တို့ကိုယ်နာမည်နဲ့ကပြားပို့လိုက်ပြီးကိုလည်းနောက်မှ sign ထိုးပြီးပင်းနံပါတ်လည်းသိပြီဒါပေမဲ့ဆက်မှသွားထိုးကြည့်ပတ်စံတပြားမထိုးခဏခဏဖြစ်တယ်အပေါ်မှာပါရေးတာလဲဒီနံပါတ်ကိုဆက်ပြီးတော့ activate လုပ်ပါအဲ့ဒီနံပါတ်ကိုဆက်ပြီးတော့အဲ့ဒီကက်ကို activate မလုပ်မချင်းအဲ့ဒီကက်ကသုံးလို့မရ
So pasan mesti lu lapan awak, mahu buat pasan sih deh. Kamu yau lu kalah ini deh, kamu mana lu kalah mana? Kau biar mau kau nama bawa nama lepas, lama tak mana nak khatulah, nak khatulah sih. No kau biar mau lama nak khatulah, mungkin mula nak khatulah. Nak khatulah mesti yau, balu ale, aktif luar. Phone saya ni prepaid phone kau belar, recharge elu bibi phone net tapi dah kome kolum yau. Balu ale, aktif luar. So aktif luar dia sur sekara, jenuh ye aku kalama, ayang kisar. No aktif luar dah balu sur kau, no jenuh, no dini lulu aku senjai no pilihan set belar. Tapi jenuh aku phone ni kah, sui book dictionary mah teji aktif balu tu tu terlalu mepi de, atas tu ena, atas tu ena. So aktif luar dia sur kau mah atas tu ena. So jenuh jenuh atas dah mah jenuh phone ni bank ni jenuh ni ada society mah phone ni de PC de alam aktif luar. Now cahli pusu le pulu lah, TV le luar, huale luar, kala edit luar, amuse me, radio, no tak hep show lah, piantai radio nak halu meyaro, pin nampak piantai edit luar, so edit sekarang, ajan kesar edit luar ni thong ni aja apa je, so lor jenis ni ni macam lor senza me aja, piaya kadido jerom ma, masilomu kadido sih, piaya ajan si masilomu piaya ajan si sih, piaya perinci masilomu piaya perinci sih. Tapi macam cerunye atas nama piah kadiru si dana, cerunye atas nama eri kadiru si ni dana ni negar. So nukbah doh si dana, nukbah doh si dana, nukbah doh si ni dana kuat ini. Tapi cuma nukbah doh ajaran si dana, nukbah doh di ajaran le si barai. Piom esok amian piom tua, tapi macam tu piom nukbah doh tu atas nama tu ya. Tu si ni nukbah doh tu. Tu tak ada ramai yang, jenuh amian le lu juni le jangan hari gu, jenuh atas ada ramai yang. Jangan sahaja menitab, menwatab, melayi sweat hari jangan sahaja. Jangan ini atas dari mana, macam tu buat sweat tu yang. Enak baca ni lalu mesuah lalu masih lalu mabu, mati lalu mabu, malu mabu, aktifin malu hati lupa deh. Dah jom ini ni ni macam jangan atas dari mana, no ni, no buat dulu pak kongsi macam. Imam yang aku atas tuan je, lu ni kongsi ni pejin. Nak biasa sahli bukan? Dikira, nak biasa. Imam tu juga atas tuan. Cuma pihak pita imam di sini. Mereka pihak apa tu? Nampak blueprint jauh jauh. Blueprint ni macam ni. Tapi macam blueprint ni macam pelau. Ini blueprint ni aktifin malu macam berapa macam pelau. Atas nama pihak pita kadir ni, pihak pita jansari. Si ni ni, nukbah dosh ni. Sekali cuma pihak cuma kadir opi macam zat tu lalai. Pihak kadir opi bibi. Tapi macam di dalam lah macam pelau. Atas dalam macam pelau. Piaman sana, jangan saja nyelu no tak kau ni. Ah, bapir deh, nyapir deh, jangan ada lu pira, tak mahu mahu lu pira, dil mati mahu pira. Beri ni tiada, beri ni tiada. Jero piaman sini, piasa amnya aje. Di thare nukber dosa amnya aje. Tiket dosa siapa umi aja. Tengah tonton jangan, uti deh mah aji aje. Di dah amnya aje. Time di dah ne, pira dah ne, terus aje. Tapi umi aja sahpe deh, umi aja ti deh. Latem aja kain thare Joseph Prince aje. Time asal dah mah cincin, cheese roti lama nama leh. Pion ni arah aje, ibe ah di mana arah pan, arah tiri je, ah banyak aku pan. Asal ni mah omnye tu amatu ya. Facebook mah share thar arah Joe Austin status be, ah sharing. Apo aku arah feeling depressed, ah feeling arah depressed pun, apo mah share thar arah apian zai be. Suruh cerut khati mah tiri thabu doh iji. Share ni dah, si ni dah, si ni dah, dia mah mah pion ni tu. Arah balu arah lu me, aktifin luar. So ini, no dia tercari awal luar tu dalam tu, jangan nukber dot kuda mami, ajar dot kuda mami cuit aja ni. Kebawa jangan kain tungsa kongtu tu. Ti bila jangan apa deh, tapi me jota ye atas dama imej si, jota ye atas dama payah pihar promise si, jota ye atas dama payah pihar jubayong si. Tapi me eh hari cecah macam la. Jota balu asuh ye, asin time ma aktif atas tuin tuar. Now semua tu ko payah pihar imej, tu ko payah pihar le jubayong ko jota ha, eri payah apa me atas tuin angir. Hallelujah. So dah jamu ini eri eri vene pertalai jota ye atas dah, no ini shootan ga pialu kau tu pide. Baso ini jono terpatalu senza nukur dot ku pide. Kami meninja ga no jono now semua ciri ma dua cahdo minglam si bau tercingu. Subiak ma jono asong tetain shootan ga kau payah ini nukur dot popi lah. No jota jono jota jono meninja ga shootan ini jota jono aneng Tepiodoi. Ini mana mana nukur opian lah senjena kama piaga. Edi segelung lini jono di nukur dot opian senpi de. So dah jamu ini ni ma edi iau jono lila. So ini jono cium. Jono kebawa jono kain tungsa kene angge ngacau kong pajiau. Yang itu lupa oh, yaitu di emak ku nyewi, aku ru a pihon pihon tu pih, tu ru di tawi mungjai,
imak ko belu peoni humuga, ceno miado imak ko na tang jabalo, ceno to di lenai kau lain ko siwe nija zenwe, ceno kau lain di tawe matan ni dipe, ceno kau lain di wine le, ceno kau lain ko shakoja dihu piosule I, aku gale tendui ngadu nai main piuale milo, ngadu ko soya miahu piansu I. Tu I tu I emas kacau, tawi monja isor. Jauh tay atta dama emas si tuar. Tu emas kacau legu mana? Kacau kau lain kau tau ni le. Aku ni kau lain alung kau tu gua wine biro, siapa? Sekolah ni le. So aku ni sesuatu minga ngaku ngaku gua, ok soya malah minga ngaku gua mimpiu malah. So jauh tay emas kau tu ye aku ni siapa? Tu di mimpiu ar emas je. Time ni ceno amian ti le, eri emam mabi nauni mana majota kan nan orang meja dua bu, eri mana emam mabi nauti ya majota ema pichne senai bataku ma pemlau, pih tu adme ayah aloga eri emam ne senjem beriwe, sura majota ma emam si la si le, emam jala jale, emam ko nale la nale le, emam ko tu bopau la tu bopau de, emam ko kayu la kayu le, emam cangu piola tu piola, time ni pih lami ema pih bu. Mempih tibu. Di kene ceno asalnya mah every time mah no berat ti lah, no berat ti ye, no berat kayu lah, no berat kayu le, no berat upio lah, no berat amian upio le, no berat acau ne atasnya lah, atasnya ti le, mempih bila mempih tibu. So any iaga balelu me yota asalnya mah tu kayare ema asal mau wendu. Any ema ka asal tuin mau tuai yici, asal wenah mau tuai yici. Tapi apa tu ye ema tu ye dream go activate lo mau tuai yici le. Surah Piyaga, ini pengsangan yang jodoh kita tu ni yang tu mimpi biar syabul lu melayu. No, jenar sahaja phone ni kedi ko edivelo jen segude ya syam ni lu melayu. Jenar banka ko edivelo jen lu ni mah thong thong melayu. Banka ko edivelo jen lu je, no line mau, no ni ni mah nama ni thong thong melayu. Tu biar thare ni time lu melayar. Surah Yota ini, Yota masih dream go activate lobo tu, tu segitu aja, shalul lumiau. Belu lo alamin, payah instruction time luar. Tapi ni apa? Payah payah program ni mah Yota run luar. So, ini balai lumiau, jauh nausah tu aku lari mah Yota terdari mah. So Yota terdari mah, ini mereka kau lami, kau ni. Jauh terdari mah, nak berapa kau lami kau, terkali jauh pihon, nak berapa kau mah, jauh mah kau mah gule. Ini sekarang tidur leh terbawa macam jauh. Nih nombor kau yang cerita dah kau mah, Hallelujah. Cerita pria kau yang cerita kau mah, pide. Apa kau yang tak kau nih, Hallelujah. Ini terdah macam jauh. Kali ni pria apa yang jauh punya pria kau nih jauh macam kau pria pria cerita apa pide. Bawa macam pide cerita pide. Terkali jauh leh pria tak pide cerita. So cerita tu memang mewu, hud mewu terjah mewu terkali pide deh. Pria leh senja nih pria tak lah, senja tak lah. Kena nih ngam nih termewu biang nih jah. So mahu bu, cerita terdah pria tak. Ini kayu jempol mah, ini jubah yang pol mah. Cerita kah edify lupa tu aji deh. So yah Tadi ada dama, piaga, edivai belu log les piago, dini di pih pih dama, cian dengan cium. Nampak di cian dengan cium cium. No ini cium kama, cua kau jamai kaki tungsa kene, angie tungan ini sabio pa. Ite ladi, ite ladi, ada cium ka, tayo tagu ya dojau, acha do ta pounu te, cium yo tagu tawi cium. Senyap tu cahdo enji gu cobi I ya bi, tau bi no? Cianda apa ye le? Jodet gu tu apa bi le? Ada ji apa bi oni? Adi ka bale? Tu ada ji bi ya bahce dale? Cita? Hello ba? Ne win ne blueprint ne mana le? Ada ji lah tu apa bi oni? Kuai juni mau dah show bi o? Jodet gu tu apa? Balu lau dale? Cita? Belum cerita le, tu aku ni pound he, cerita. Biro Yakub jika yota gu meunga cerita, so ibu zaman mempiora mabur, tu aci gu tadi dikupiara le. Palu lelu me, tu cahdo, enji gu betul bewa thale, yota gu bewa thale. Tasha ini eri ema, aci kaya ta betul le, yota. So ini tu cahdo enji gu ta betul le. Tasha ini biasa nama, apa aci gu kaya le ta di tu cahdo enji gu de. Suruh tu boga apa aje ko kaya do tadi, tercah do tadi tetapi atau tuhan ni. Di kene cerong ko payah tapi oleh payah cerong ko cipte lu pior atas darima, tuh lo tuhan ni awe. Eh dah liru ye cide. Jesus awe payah cerong ayang cide, atas dar bama pomlang, tu mianem tu takukurah mana ni.
Yota go to be chide, chichanga, tinshazi, tingo tinsha, any angia to get. Chanoko in your eye look at Chota, no, can I Namuna Piamno Dini, Willara? For John Sandu to me, Piolo John Chota. Who owned ten up your show as a see would be my whip your double layer. A cool idea. So Yota Angia, two chanid, Sura Tugo Chin, Sinajibia, ha, Uyako Tai Labi, hey, we at lunch at Abdumiele. Yota Gumini. Dine Payata Labi, hey, we at lunch. ဘယ်သူလဲကွာဖျားသားအဲ့မထူးချအောင်ပြနေကျွန်တော်ယူကထူးတော့ထူးချအဲ့လိုပြောလို့ဖျားသားဆိုအကောင်းစားဝယ်အဲ့ဒီအောင်ပြောနေမို့နော်အဲ့ဒီအတွေးခေါ်ရမဟုတ်ဘူးထူးချတဲ့ဖျားသားပြီးလို့အကောင်းစားဝယ်တဲ့အထူးချကိစ္စကိုပြောမို့ဖျားသားပြတ်တယ်အသက်တာတွေမှာထူးချနေတာသူများနေမုန်းနေကွာဒီလူချစ်နိုင်နေကွာသူများနေခွင့်ပြုလို့နေသူခွင့်လို့နေကွာသူများနေဒီနေ့ဒီအရာမလုပ်နေသူလုပ်နေသူကထူးကိုထူးချနေယောသက်က ဆိုတော့ယောသရဲ့အသက်တာမှာသူ့ရဲ့ dream ကိုအက်တီဗေးလုပ်ဖို့အတွက်နံပါတ်1ဘာအရေးကြီးဆုံးအဖေရဲ့အချစ်ကိုနားလည်ဖို့အတွက်ဖြစ်တယ် Can you be Yotaka Eddie Angie go jump to town? Tuga gong you win to us, would they? Will Lulu to Miano Messina to Mone Aja? Tuja Mone Aja. Sura Jonah Athena appear a chico, Kayade, Surek Saga, Purema Tet in Abu Domo. No? Pia Jerobo Chide, Surek Saga, Yene Panema, Secha Leja, Thin Abu Domo. Pia Jerobo Chide, Sura, Lucima Piabu de Pide. Era Pia Bono de Pia. The general ပြရအရာကကျွန်တော်ဖျားကိုဘယ်လောက်ချက်လဲသွားပြနေတာဖျားတို့ကြောင့်ဘယ်လောက်လုံတာတဲ့ဒီကံကြောင့်ဘယ်လောက်ချက်တယ်ဖျားတို့မဟုတ်ဘူးဖျားဘယ်လောက်ချက်လဲကျွန်တော်တို့ကိုအဲ့ဒီမြေမုံတွေကအဲ့ဒီရှွန့်တွေအဲ့ဒီစုပ်ပြတ်နေပွားတယ်အဲ့လိုဆွဲတင်နေဆိုရင်မြစ်တော်ကျွန်တော်ပြနေဖို့တို့ရေးကြည့်တယ်ဟာလေလုယာအဲ့ဒါထူးခြားသောဝိဆုံဖြစ်တယ်ကျွန်တော်ထူးခြားသောဝိဆုံကတခါလေကျရင်ဖ
ကျွန်တော်ဘယ်လောက်ထိလုံနိုင်တယ်ဘယ်လောက်ထိအောင်မြင်တယ်အဲ့ဒီဝိယုံနေဖြစ်ကုန်တယ်မဟုတ်ဘူးအဖေပေးတဲ့ဝိယုံဘာကိုလဲသူဘယ်လောက်ချစ်တယ်လဲကိုပြအဲ့ဒီဝိယုံနောက်တစ်ခါပျောက်တော့သားမှကျွန်တော်မြင်ရတယ်ပျောက်တော့သားဆုတ်ပြပြီးပြန်လာတဲ့ခါဝိယုံယူခဲ့လွှမ်းခြုံပလိုက်တယ်ပျောက်တော့သားသူပတ်စံသူစုပြီးတော့ချုပ်တဲ့ဝိယုံမဟုတ်ဘူးအဖေပေးတဲ့ဝိယုံဖြစ်တယ်ထူတော့ထူချာနေပြီတော့ထဲမှာထဲ့သိမ်းမဲ့ဝိယုံတော့မဟုတ်ဒါကြောင့်မို့ကျွန်တော်ရဲ့အိမ်မက်တွေကို activate လုပ်ဖို့အသက်သွေးမှုဆိုရင် number 1စဉ်းစားမှာဘာသာရေးလည်းမဟုတ်လူမျိုးရေးလည်းမဟုတ်ဂိုင်းကန္တာလည်းမဟုတ်ဘူးသိထားတဲ့ကျမ်းစာကြီးတူတူကျမ်းဟောင်းနေကျမ်းသစ်တွေဖျားဘာပြောလဲအာညင်းမယ်ဆိုအများအဲ့ဒါအားလုံးရက်ခဏမေ့လိုက်ဖျားဘယ်လောက်ချစ်လဲ simple ပဲကျွန်တော်တို့လူမျိုးကိုဖျားဘယ်လောက်ချစ်လဲအဲ့ဒီမြစ်တာကအရေးကြီးဆုံးပဲလက်ရှိဖြစ်နေတဲ့အခြေအနေမဟုတ်ဘူးနော်ဖျားဘယ်လောက်ရှိလဲအခြေအနေဖြစ်တယ်စဉ်းစားကြည့်အဲ့ဒီအိမ်မှာတဲ့ကျမ်းသာလူကြီးတယ်အငယ်ရှစ်မှာသူဤအိမ်မက်နဲ့သူဤစကားကြောင့်ตาရွေးမုန်းကြ၏အဲ့ဒီအိမ်မှာလူเนาะကျမ်းသာရဆိုတော့တခြားလူတို့အများကြီးရှောเนาะ73ယောက်ရှိတယ်ညီကို72ယောက်ရဲ့အဖေပေါ့เนาะအမေတော့ကျမ်းသာခလိုက်ထားလိုက်ဟုတ်ပြီเนาะဆိုတော့ယောသရဲ့ဘေးရင်မေးရဲ့ညီကို2ယောက်သူ့အဖေနဲ့10ယောက်ညီကိုတွေသူ့ကိုဗာပြီးတာရွေးမုန်းတယ်စဉ်းစားကြည့်เนาะအဲ့ဒီအိမ်ထဲမှာရှိတဲ့လူအများစုကယောသကိုမုန်းတယ်ဆိုတော့ယောသနေရတဲ့အိမ်ကအချစ်ခံရတဲ့အိမ်မဟုတ်အမုန်းခံရအိမ်ဖြစ်တယ်။အဲ့ဒီအိမ်ထဲမှာယောသဘလို့နေတယ်လဲဆိုတဲ့အရာကစိတ်ဝင်စားစရာကောင်းလာတယ်။လူချစ်လူခင်ပေါ်မြတ်နေရမှာကျွန်တော်နေရတာပြောတယ်။လူမုန်းတဲ့နေရာမှာသိမနေခြင်း။အပတ်ဆံဘလောက်ပဲလကကောင်းပါစေအဲ့ဒီလုပ်ငန်းထဲမှာကျွန်တော်ကိုဝိုင်းမုန်းပြီးကျွန်တော်ဝိုင်းတွတ်နေတဲ့လူတွေရှိရင်ဖတ်ချင်တယ်လို့ပစ္စာအေးမကြည့်ဘူးတဲ့နော်မရှိရင်မျက်စားမယ်တဲ့နော်ထွက်မယ်မျက်တော့မစားပါဘူးအဲ့လိုပဲပြောကြတာပေါ့နော်နော်မရှိရင်ရှာမျက်ပေါက်စီရှာမျက်ပေါက်စီတဲ့ဒီလိုနေရာမျိုးတော့နော်နော်စိတ်ရှုပ်မခံဘူးတဲ့ခေါင်းရှုပ်မခံဘူးတဲ့နော်ဟိုစင်းရင်စင်းစီတဲ့စိတ်စင်းရင်မခံဘူးဆိုကျွန်တော်ထွက်တယ်မုန်းတဲ့နေရာမှာမနေချင်ဘူးဆိုကျွန်တော်တို့ကိုချစ်တဲ့နေရာဆိုကျွန်တော်သားပြောတယ်အာတွေ့ရဝမ်းသာတယ်လှလိုက်တာချောလိုက်တာမလေးချစ်စရာကောင်းလိုက်တာတပ်ပုံတွေ့ရပြရစီအာသားပြောတယ်သားပြောတယ်အာခွားရရင်တော့ရှာအာသိကြတယ်မုန်းပကြီးရောဘာဘာကောင်းလဲဒီလိုအားလုံးမျက်စောင်းထွင်းနေမနေချင်ဘူးရှင်းရှင်းလေးပဲဟုတ်တယ်မလားစစချင်းအခုလာတဲ့ဧည့်သည်ရှိလေကျွန်တော်အားလုံးဝိုင်းပြောကျွတ်စင်ဘာကောင်းလဲဘာစပင်းအပေါ်ကြောက်တောင်မွေးနေဟာသွားလှုပ်ကြည့်ဘာလေးပါတာလေးတာနော်ခါတူမလာတော့ဘူး
Labavia, Australia sponsor of Malau. Come out, General Bureau. Me a song you want to be. Manage you. A cool honor of the one chin. Ah, Jason Lee. Tap on Yabiazi, Facebook, Timeno, Kuaya. Ah, Wanda. Yampio. So I loot about Wabi. Hold him. Sit there, Nihacho. Nijine. Moni, Dema, Manage you. Tazu Yoda Sinaje. Eddie A. Nema, Yoda Blue Addition in Nirai. Sinazia no. Sinazia. Amyazu mo gangan and a ratio at Chalaye, say on Neo. Yoda Bama, she had Neo Beshe, a painted Bayamine, Tunyaro, Egine. Bajan is on, now only same a Bayam, Yoda to a Egine. Two be a media of him with a Nicole Pinne. So a painted Bayam, you may like Nature to say Pinne. Debegas have a money. So Mane, Yoda, Bagalina Twilight, Bakunta Golet. Hey, Messiah, Lavi, hey, you're someone to a damage and a Luigi. Ah, you lavi, do I mean, I wrote, oh, I shall be on a hill. JJ to me, to room you. Show that I'm bold, but I'm going to jump with her. Hey, pay, pay that loan, I pay that, and you would be your life alone. Sinaja, any ain't ever balloon in lay. So, Ella, Yiji, Bajons are journey at that, ma, but Wama, PI, activation, and my Eddie Luri bar, Eddie Luri. Eddie ain't ever shot the balloon in lay, Luri belong Momo Napping, I would chit as a meter and need a chit. Hallelujah. And I do it, the coo dido. Attention, yeah, a chow yame. D.A. Nema, Niare, a chow yinga, Nani Guri belobe, Momo Napping, I would chin it. Dine e loga kabari, my mystery thing on Chimel Romat in a moment, Luri, General Webbure. Nana, my own thing, no moment. Evenly no go to Ababio, they will momabe. They account no bear sin, I don't bear a ten lemma, they will momabe. So any album, my shock hands on in what you know, Boa, Pedoma, Imega, Athamweno. Any poor man, Kabapa, you are Lemia, just say Pier, say show, Luna Pin, Tajan Loka, Jima, Niko, Blau, Nikuno, Athena, and Niko, Moma, Moma, Dime, Jimmy, you, but long men of Monia Lambo, not dating out, shit, Dave, you're there. Tilo Tashina, Sinaji, any animal, you know, so many, you know. Allow don't Lu, Amyazu, Moni, and Niarema, you're the top Dido, Lujans, I'm you. Now, so no Tugu, Twinego, Macha, like Machin, A Twinega, Sabio, Mayama, like Machin, you're the guy, any machine, you know, Balloni, you're the go Piaga, Eddie Velone. Then he appeared, Lou Belong Momo, a ping out with chitters from Nita appear, short day a medio, Dine Piaga at that when he appeared. Dine Genoa at that ama, Balu a chini, Zube, Yensaya, Eddie a chini, my Piacher, and go chitters from Nita, Jero a medio at that when he appeared. Hallelujah. So Yoda ate him a knee. Sir, but my Uzo Chen, Yoda a mego at that when Muga Paga, Yiji, Eddie appeared Nita, Yiji. A PM Yetaga, you ought to loan out it. How just a much easily thin to a pull them a pool, lulemalu, loan out the shit. Loan out the shit. So Eddie A. Nema, you ought to survive in it. Pajone, a PM Nita jump it. Dignature, D. Loka, Jima, Pane, survive in Elome, the Kuweshi, PM Nita jump it. Hallelujah. Pina Masan and she, Loka Sosan of Jinishi, Tamachinishi, Atuida Sanaishi, Pawajima Yandushi, Amyonoshi, Eddie Janema, Nizin, General Savai Pizza, John Takubeshi, Era, a PM Nita Pide. Era General Joma, Babu Yiji, a Pijan Lomachi, General Peter Puch, Malo, Yota Lubomavio. So Yotaga, a P2 below Chitley, so to Tide, Eddie Tuchado, Angel, which hands were a power post on a tree, a P2 Chitte, Sure, Yau, do it at that time, one can Egypt. So Nizin Johnny at Tadama won't come out of Yiji, a chini blau sozo, a chini blau pion pion, chini, piangago chini, Naya Kong, a piangago chini de sure, Nitaga, General in Medio, Eddie Velonia, Pit, number did the check. Number did the checka, Jota in Medio at the Twemeniama, a Yiji Zonga Padulelo me, Luri Pit. Kabaujan can throw the quani, who lives in the check on Yota, a chong, John Tuya. Any Jong Yao Miss say when it's on a patchy, you're the payasu down near Sura Te, you're the Ludine, Kisa show me a boom yard. Ludin Yabe, a cool sail bar, doing a chakan, gong deri bar, body bar, body by Andre bar, body by Mima bar, town neo yawdori, Palawan, no genis Saruman bar, or the Kahuma, Paromil Yawdobi, Nanwe Wunin bar, Amen and Nediba, Halurim Yabe, Lurim Yabe. So you're there at that dilemma. Do a mago at that demo activate load there come up, pay out to a palu lesson, luri luri.
ကျွန်တော်တခါကြိုက်လူဆိုတာလုံးဝမပတ်သက်တဲ့ကိစ္စလို့တော့အဲလူလူဆိုတာဖခင်ကိစ္စဘာမှမဆိုင်ဘူးလို့တခါကြီးကျမ်းစာတခုဆွဲပြီးကျွန်တော်ယူလိုက်မဟုတ်ဒီမှာကြည့်ယောသက်ကဖခင်နဲ့ယောသက်နဲ့အတူဖခင်ရှိတယ်ဆိုရယ်ကျမ်းစာတော့ထက်ကလည်းပါနေတယ်ဒါပေမဲ့ပါနေတဲ့အကြောင်းအရာတွေကျွန်တော်ဖတ်ကြည့်တဲ့ခါမှာအများစုကပါလဲဆိုရင်ယောသက်ကလူမှုရေးထဲမှာပဲသွားနေရတာဟုတ်ပြီနော်ပေါ်တိပါအိမ်မှာ तू လုံနေရတယ်အလုံလုံနေရအဲ့ဒီတဲမှာနော်သူ့ကိုသူများလာသွေးဆောင်ဖျားရောက်နေ तू ညင်းနေ तू ထွက်ပြေးတယ် तू အဆွတ်ဆွဲခံရတယ်တရားရုံးတင်ခံရတယ် तू ထောင်ကြတယ်ထောင်ထဲမှာ तू သူများအိမ်မက်ကိုအနက်ပြန်ပေးတယ်နော်တခါသူများသူ့ကိုမေ့တယ်အာလေပတ်နေရပဲအကိုရင်းနဲ့မုံနေရောင်းနေတွင်းနဲ့ချရဆိုတော့တနည်းအားဖြင့်လူတွေပဲဆိုတော့ဘာလဲလို့ကျွန်တော်ကြည့်တဲ့ခါမှာကျွန်တော်အိမ်မက်တီကိုဖျားကတိတော်တွေကိုအသက်သွင်းမှုတွေဖျားကကျွန်တော်ရဲ့အသက်တာတွေမှာလူတွေကိုထည့်ထားပေးတယ်အဲ့တော့လူတွေနဲ့ဝေးနေမှာသွားနေလို့မရအောင်တခါကြီးကျောင်းစစ်ကူရမလားဟူရောက်ပေါ့ရလူတွေနဲ့ဝေးရတောထဲမှာသွားနေခြင်းမရအောင်ဆိုတော့ကျွန်တော်နားမှာလူတွေရှိတယ်ယောသက်ရဲ့အသက်တာမှာသူ့အိမ်မက်ပြေးလာဖို့အတွက်သူ့နားမှာလူတွေမရှိလို့မရအောင်နားထောင်ရှုပ်သွားမှာကျွန်တော်ရှင်းပြအသက်တာမှာသီးခံခြင်းဆိုတဲ့စိတ်ရှည်ခြင်းဆိုတဲ့ဝိညာဉ်အသီးပြောရကျမ်းစာကလာတိမှာပြောတယ်ဟာနှုတ်ကတော်ရှိလားရှိတယ်နှုတ်ကတော်ဝိညာဉ်အသီးဆိုတာတိခန့်ခြင်းဟုတ်ပြီနော်တိခန့်ခြင်းနောက်ဘုရားရှိလားဒီထဲမှာရှိပါတယ်ဖတ်လားဖတ်ပါပြီကြားလားကြားပါပြီခံယူပြီလားခံယူပါပြီဘလို့သိမလဲဟောဖတ်တိုင်းရှိတိုင်းဘလို့ activate လုပ်မလဲအဲ့ဒီကြားနာဖတ်ထားတဲ့တိခန့်ခြင်းဆိုရယ်အသီး activate ဖြစ်သွားဖို့အတွက်သီးမခံနိုင်စရာလူတယောက်တော့လိုတယ်ဆိုတော့သင်ကလိကလိလာလို့ပဲလူလို့လို့ပြီသင်ကိုကျောသွားမဲ့လူလို့လို့ပြီကျောပြီးကလိကလိစောကားသွားတဲ့အခါကျမှစောကနှုတ်ဘွက်တော်အထက်မှာ activate ဖြစ်သွားတာအသက်ဝင်သွားတာဖောက်ဆိုဒီမှာတက်သွားတဲ့အခါကျရင်ဒီကလည်းအဲ့မှာသီးသွားတာ hallelujah အဲ့တော့လူမပါဘဲနဲ့ဘယ်လိုသွားသီးမလဲစဉ်းစားကြည့်ဆိုတော့ကျွန်တော်ထင်တာခရစ်ယာန်တွေကဟိုမှန်လုံခန်းထဲမှာလေပန်းမှန်ပေါင်းချောင်ထဲမှာနေကျင်တာဖြစ်ကျင်တာကျမ်းစာလေးဖတ်ပြီးတော့တန်ရှင်းသူချင်းချင်းပဲမှန်ပေါင်းထဲမှာဘယ်သူမှလည်းလာမစောကားနဲ့သူကတော့ငါ့မှာဖျောက်ကြီးစုတောင်းမုံနာလုံးလုံးလောကလောကလွေဖဲဖဲဖဲမမလို့တောင်းနေဆူတောင်းအဲ့လိုနေချင်တာဘယ်ရမလဲအဲ့လိုလို့ဒီနှုတ်ွက်တော်တယ်ဘယ်လို activate ဖြစ်တော့မလဲစဉ်းစားကြည့်နော်ချစ်ချင်းမြတ်တာဟာဖလဲချစ်ချင်းမြတ်တာဟုတ်တော့ဘုရားကြောင့်ညီကိုတော့ချစ်လို့ရအောင်သူလည်း hallelujah ကိုလည်း hallelujah receive ပို့ဒါပေမဲ့အဲ့ဒီချစ်ချင်းမြတ်တာကိုနေဆက်ဆိုင်တော်သူကိုကိုနေအမြချစ်ပါဆိုရင်နှုတ်ွက်တော်ကြီး activate ဖြစ်သွားဖို့အတွက်သောသောပြောတဲ့အဖေးရစရာအမြင်ကက်စရာဖနှောင်းနဲ့ပေါက်ချင်စရာလူတန်းစားရင်တွေ့ကိုတွေ့ပေးရတယ်တွေ့တဲ့အခါကျမှချစ်နိုင်သွားတာစုပြောချစ်သွားအဲ့မှာ activity ဖြစ်သွားတာဆိုတော့ဒါကြောင့်မို့ကျွန်တော်ရဲ့အသက်တော်မှာမိတ်ဆွေမတွေ့ချင်လို့မရအောင်တွေ့ကိုတွေ့အောင်ခြောက်တာတော့မဟုတ်ဘူးဆိုတော့တခါတည်းကျွန်တော်ရဲ့အသက်တော်မှာဒုက္ခဆင်းရဲဆိုတာခရိယန်နဲ့လုံးလုံးမမသက်ဆိုင်တော့လို့ထင်နေတာဘယ်တာဘာမှမဖြစ်ဘူးဘန်ပေါင်းကြောင့်မှအဲ့လိုပြောလို့ဘာမှမဖြစ်တော့ဘူးလားဟုတ်ပါတယ်ဖះသားပါဒါပေမဲ့ရင့်ကျက်တော့အသက်တာဖြစ်လို့ပဲအဲ့ဒီ activate တွေမပါဘဲနဲ့မဖြစ်လောက်တနည်းအားဖြင့်ကလေးလေးတွေတိတိလေးတွေ baby လေးတွေကြတော့စောစောကျွန်တော်ပုံစံတိုင်းဖြစ်တယ်သူတို့ကိုနေ့စဉ်တည့်ရ no လိုက် comfortable ဖြစ်ခြင်းလဲအဲ့တော့အဖေမကအဲ့ဒီမှာကလေးကိုထည့်တာ no စာပြီလား no လေးတိုက်အဲ့နပီလေးဆိုပြီလားနပီလေးကောက်လဲတွန်းလေးလေးချွတ်ချွတ်တွန်းသွားတော့ရှူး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 ကလေးကလေးအဲ့ဒါကလာတခုပဲအဲ့ကလေးနည်းနည်းကြီးလာနည်းကြီးလာမရတော့ဘူးဆိုလိုတာအခုကလေးအိတ်နေချင်းမှာရှူးရှူးမလို့ပဲနော်ကျွန်တော်တောင်းငငယ်တော့ဆိုရင်သူ့အမေကတအားအသေးပူတာကလေးအိတ်နေရှူးရှူးရှူးအိတ်ခဏလမ်းလျှောက်ရတော့လျှောက်ဟာမနေ့ကဒါပရိသတ်ဝါရှစ်နုပရိသတ်ဝါရှစ်ဖခင်ဖခင်မျက်မှောက်တော်ရခဏတာငါသားမျက်မှောက်တော်ပို့ရေးကြည့်တခြင်းဆိုရင်ဟိုခြံတောက်မှာသွားဆိုတော့ကျွန်တော်တို့ခြံဖျားကျေးဇူးပဲစီနီမှာတော်တော်ကြည့်ရဟိုးအဝေးမှာခြံတော့မှာသွားဆိုရင်ဆိုအဝေးမှာဒါကိုကြာရင်ရှူတိုးတိုးတီးရမတီးနဲ့ကလေးအိတ်နေကလေးအိတ်နေကလေးအိတ်နေကဘာကြီးတတိယကဘာစစ်ဖြစ်တော့မယ်အဲကလေးနိုးလာနေဖြစ်တော့မယ်လီပိုင်းအိတ်ကျဘာမှထိလို့မရအောင်ဘာပယောစိတ်မှာခြံတော့မှာဖျက်မရှောင်းနေအိမ်မှာအားလုံးတိတ်အပုံတိတ်ချေကလေးညေညေဆောင်ကြည့်ရင်ကလေးအိတ်ကလေးအိတ်အိမ်ဘေဘီလေးနိုးသွားမှာကလေးအိတ်အဲ့လိုထားဆိုတော့သူအိတ်နေကပတ်ဝန်းကျင်သူနိုးနိုးဖို့ဆိုတာဝေလာဝေးအသံကြောင့်နိုးမှဖြစ်တာအဲ့ဒါခဏပဲတဲလာကအခု6နှစ်9နှစ်10နှစ်ကြောင်းတက်တယ်ပဲရောက်လာပြီမနှက်မိုးလင်းလာတဲ့သူ့အမေအသံအခြေဆုံးပဲလီပိုင်ထားတော့ဟာကေဒါတီးပေးမယ်သဘောကြီးကြနေပြီထားလို့ဆွေးလို့ဆွေးတို့ကြောင်းတက်ရမယ်အမိတက်မယ်အင်းကြီးဝစ်ဆွတ်ဆက်သွားကောက်တက်ဘူးဘောင်းပါဆိုတော့စဉ်းစားကြည့်ဒီကလေးပါပဲဒီအမေပါပဲဟုတ်တယ်မလားဘာကွာသွားတာလဲကလေးရဲ့အသက်ကွာသွားတာသူရဲ့အသက်ရှင်နှုံကွာသွားတာဘေဘီမဟုတ်တော့ရှူးလို့ရဲ့အရွယ်မဟုတ်တော့နှုတ်ရတယ်အဲ့ဒါမှကြောင်းရောက်ပါလေဟုတ်တယ်မလား
阿姑嘞偏要多呀，偏要多嘛嘛，哎你他，谁我跟你说他说他，你可以吧呗，哎对对呗，好不喏，八卦多了，都在卦多了，啊在卦多嘞，你啊，说多个啊，吹不会的卦多嘞。I don't know. John no boo. Bah, no, Nappy Sony, Labby Ajami. Bah, pay Holu lap your door, Jama, who lap you so hard, or a very quite a bee. Faisal Mata Yelaman, or pay him a bee. Ah, Chara Kaila, Charlie, be all to you. Oh, don't look. I'm not even Facebook drop, which any. So, Jenny, who? Happy, no good on it. Ah, Ninja Dwajina.
ညင်းညင်းသွားကြတယ်ဘာမှအဖြစ်မခံချင်းနည်းနည်းလေးအဲ့ဒီထဲမှာကမောက်ကချောဖြစ်တာလေဘာဖြစ်တာလဲကိုရောမနက်ကနှုတ်ကတော့ဖတ်ထားလေစံစာဖတ်ထားလေဆုတောင်းတာလေဘာလို့ဖြစ်တာလဲမခံနိုင်ဘူးနားမလည်ဘူးဆိုကျွန်တော်ရဲ့အသက်တာမှာဖခင်ကရင့်ကျက်သောအသက်တာအဲ့ဒီအိမ်မက်တွေအဲ့ဒီ dream တွေအဲ့ဒီနှုတ်ကတော့ activate လုပ်ဖို့လုပ်ချင်တယ်ဖြစ်ချင်တယ်အသက်သွင်းချင်တယ်ဆိုရင်မိတ်ဆွေကြုံကိုကြုံရမယ်အဲ့ဒီအရာတွေရှင်ကိုရင်ဆိုင်ရတယ်ဘဝမှာခါသိမှုကျောက်ဖို့အတွက်ပြောတော့မဟုတ်တော့ဒါပေမဲ့မခံတဲ့သောသုံးဆချက်ကိုဘုရားမပေးဘူးဟာလေလုယာခံနိုင်ပြီအကြောင်းနဲ့ထွက်မြောက်ပြေစားဒါပေမဲ့အသက်တာရင့်ကျက်ဖို့အတွက်ကျွန်တော်ဖြတ်သွားတယ်သင်မေးရိပ်လွှမ်းမှုနဲ့ချိန်တော့ဖြတ်ရတာပဲဖြတ်တန်းရတယ်ဒါပေမဲ့ကျွန်တော်ကမဖြတ်ချင်ဘူးအားလုံးအချိုပဲလိုချင်တာနှုတ်ဘွက်တော်မှာအချိုပဲကြိုက်တာအချိုပဲကြိုက်တာနှုတ်မဟုတ်တော့နှုတ်စီအစင်ဖြစ်သွားပြီနှုတ်စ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 ီသိရမလားမဲမသိတော့လည်းနားထောင်လေနှုတ်စီအမေငါနဲ့မဆိုင်လို့နှုတ်စီယူယူနှုတ်မတော်နှုတ်ဘက်တော်ဆိုင်နှုတ်တက်မဟုတ်ဘူးနှုတ်စီအေးစေးပဲဖတ်ဆိုကလောပြပစတ်ထုတ်ထလိုက်အာချိုးကြိုက်အာဆရာခွန်အားရတယ်အဲ့လိုနှုတ်ဘက်တော်ကြိုက်တယ်အဲ့အကြောင်းဖျားရောက်မလာဘူး YouTube မှာကြည့်တာအချီအာကြိုက်တယ်အောင်ဆရာဒီဆန်နဲ့ဆော်ရောဖယ်လိုက်တိတ်မကြိုက် delete block ပါလုံးလိုက်မယ်နောက်သူကမဖတ်တော့ဟာဟာကြိုက်တာဆရာမိုက်ဟာပြောတာဟာမိုက်တယ်အော် good good goodဖျားတာဖျားတာချမ်းသာမကောင်းကောင်းဝဲအကြိုက်အချိုကြိုက်အချိုတအားကြိုက်အဲ့တော့နို့အစစ်မို့တော့နို့စီဖြစ်သွားအဲ့တော့ကြာလာတော့ချောင်းဆိုးရင်ကြိုက်တယ်ဖြစ်လာခရီးအတားဝင်ကြီးရမအဲ့လိုဖြစ်လာတကယ်အစမခရီးရနေပဲဘာမှဒုက္ခနဲ့မတွေ့လိုက်ဒုက္ခတွေအဲ့အတိုင်းပေါက်သွားချင်းမနဲ့အပန်ပြောက်ပေါ်လုံးနဲ့သိကလို့ဒုက္ခနဲ့မထောင်ထဲမှာချင်းမပြောနဲ့ကျွန်တော်ကဖျားချောင်းထဲမှာနေပြီးအဲ့အတန်ပေါက်နေရဖျားအစမခရီးဘာလို့လဲအချွေသားစားလို့အချွေသားစားလို့အချိုသိမ့်မစားပါနဲ့အချိုစားကောင်းတော့ကောင်းပါဒါပေမဲ့တခါတည်းမှာအသက်တိုင်ရင့်ကျက်မဲ့စားစားပါကျိုးဒီမှာတော့အချိုမကြွေးဘူးဂျီဘီဆက်မှာတော့ကျင်းငါးသီးကျော်နဲ့တော့ယနေ့ဗာလဲကြောင်ရှာသီးပြုတ်ပဲရမှာအခါပဲအခါတိုက်ဟိုမှာအရန်ချိုတော့ကျွန်တော်စမ်းသီးဆိုဒီမှာတော့နည်းနည်းအခါပဲကြွေးမယ်ကျွန်တော်ကအခါပဲဘာကြောင့်လဲကျွန်တော်ကိုယ်တိုင်လည်းအဲ့ဒီနှုတ်ွက်တော်တွေကအချိုစားပြီးဖြစ်လာမို့အဲ့လိုကြောင်ရှာသီးနဲ့တူတဲ့အခါတွေကနေဖြတ်သန်းထွက်လာပြီးမှဒီနှုတ်ွက်တွေဖြစ်လာဟာလေလုယာဆိုတော့လွယ်လွယ်ကူကူနဲ့အချိုလေးစားပြီးဆိုင်လေးတွေ့ရွဲ့ဖန်ပြီးဟိုဆရာကလေးဖတ်ဒီဆောင်လေးပဲဟိုလေးလန်တရားလေးလန်ပြီးတော့အချိုလေးလိုင်းတားပြီးတော့ဒီမှာရော့ဆိုပြီးတော့တရားကိုကြံတကာနဲ့ပေါင်းပြီးချွေးရဲ့နှုတ်ွက်တော်မဟုတ်ဘူးဘုရားရှင်တော်မှာပုံကြည့်ပါစေအခါတွေဖြတ်သန်းခဲ့အရာကြီးကျွဲမှုတွေနာကျင်မှုတွေအဲ့ဒီတဲကထွက်လာတဲ့နှုတ်ွက်တွေဖြစ်တယ်ဟာလေလုယာဒါကြောင့်မိတ်ဆွေအသက်တာခံယူတဲ့ဒီနှုတ်ွက်တွေကောင်းကြီးဖြစ်မယ်ဒါကြောင့်မို့ယောသအသက်တာမှာအဲ့ဒီအိမ်မက်တွေအဲ့ဒီမျောလင်းခြင်းတွေ activate ဖြစ်သွားဖို့အတွက်အခါဆိုတာကြုံရတယ်ကျွန်တော်ရဲ့အသက်တာမှာဂတိတော်ရှင်နှုတ်ွက်တော်ရှင်ဒါပေမဲ့ကျွန်တော်ကအဲ့ဒီကိုဖြတ်သွားမဲ့ခရီးကိုမဖြတ်တမ်းရဲဘူးဖြစ်နိုင်ခြင်းဒီကနေ့ညအဖေးအိမ်မှာအိမ်မက်မက်တဲ့မနက်ဖြန်မှာဒီနေ့ဖာရောဘီရဲ့နန်းတော်တွေကိုရောက်ချင်သွားပြီမရဘူးဖြတ်တမ်းသွားတယ်ဖြတ်တမ်းသွားတယ်အိမ်မက်အကြောင်းပြောကမုန်းတယ်အဲ့ဒီလူတွေမုန်းတီးသောလူတွေထဲမှာယောသဟာကျင်လည်ရတယ်နံပါတ်1ညီကိုချင်းမုန်းရတာအဲ့လောက်မုန်းပြီးတော့သူ့ကိုသတ်မှတ်တဲ့ဘယ်တော့ပြစ်ချလိုက်လဲ6 တွေးရေမရှိတော့တွင်းနဲ့ကိုပြစ်ချလိုက်တယ်ယောသအသက်တာဘာဖြစ်လဲတွင်းနဲ့ကိုကြာသွားတယ်6တွေးခြင်းနဲ့ကိုကြာရှင်းသွားတယ်ဒါပေမဲ့အဲ့ဒီတဲကနေဖခင်ကသူ့ကိုဆွဲခေါ်တယ်ဘယ်ရောက်သွားလဲဘောဒီဘာအိမ်ရောက်သွားတယ်ဖခင်တို့သူသစ္စာရှိတယ်ဒါပေမဲ့ယောသအသက်တာမဟုတ်တန်းတရားအဆွတ်ဆွဲခံရတယ်အဝိချီးစင်းနဲ့လမ်းမှာထွက်ပြေးအဆင့်တရောက်သွားတယ်အခါအခါပင်မာလေကိုရောအိမ်မက်စဉ်းစားကြည့်ကပ္ပဦးကျန်ခိုင်း39အငယ်9မှာကိုရောကျွန်တော်ကိုပြောတာအိမ်မက်ဘယ်ရောက်သွားပြီလဲဟာစဉ်းစားကြည့်အဲ့ဒီခေတ်က Facebook ဒါရှင်ရောသက်လက်တင်းနေတင်းမှာမတင်ဘူးလေမရောသက်မတင်ဘူးတော့ dream far far away ဟာဖြစ်နေ feeling depressed ညမလို့အပိုင်းနဲ့ညိကြရပုံနဲ့ရုံနဲ့မှာတင်းတင်းမှာအဲ့လိုအချိန်တွေမှာရောသက်ဟာဖခင်နဲ့အတူသွားနေတယ်သူသိနေတယ်ဒီဖြစ်နေတဲ့ကြော်သွားတဲ့အရာတွေကသူ့ရဲ့အိမ်မက်ကိုဖခင်ကအသက်သွင်းနေတာဖြစ်တယ်မိတ်ဆွေယနေ့ကြုံနေရတဲ့ခါသီးမှုကယနေ့ဖခင်ရှင်သင်ရဲ့အိမ်မက်ကိုအသက်သွင်းတယ်လို့ခံယူပါဟာလေလုယာခံယူပါဒီလိုပြောလို့ဖြစ်သမျှအရာအားလုံးကဒီလိုပုံစံတော့ပြောတာမဟုတ်ဒါပေမဲ့အဲ့ဒီအသက်တာနဲ့ညင်အောင်ကြည့်ပါအရာအားလုံးအစဉ်ပြေပြီးလူတွေဝိုင်းချစ်ပြီးအားလုံးအစဉ်ပြေနေရတဲ့အချိန်မှာကျွန်တော်ဘလို့မှမတိုးတက်နိုင်ဘူးလူဟာကျွန်တော်ခန္ဓာကိုယ်တော်မှာအမှောင်နဲ့ကြမှာကြီးတာညအိတ်နေတဲ့အချိန်မှာခန္ဓာကိုယ်က growth ဖြစ်လာဒါ physical body ပဲရှိတယ်မှားရင်တော့ဆရာရွှေဦးပြီးမှပြင်ပေးခန္ဓာကိုယ်တော်အမှောင်နဲ့မှာကြီးလာအဲ့တော့ဝိညာဉ်အသက်တာတော့ဘုရားကျွန်တော်ရဲ့ darkest hour တွေမှာကျွန်တော်ရဲ့အသက်တာတွေကြီးထွားလာတာအဲ့ဒီမျက်ရည်တွေမှာအဲ့ဒီဒုက္ခတွေမှာအဲ့ဒီကြီးပွဲခြင်းမှာအဲ့ဒီဝမ်းနည်းမှုအဲ့ဒီပြဿနာတွေမှာဆွဲပြီးရောသောက်ကြီးလိုက်တာရောသက်ကြီးထွက်သွားတယ်ဆိုရောသက်ကြုံရတဲ့လူကြီးကြီးညီကိုချင်းမုန်းတယ်မဟုတ်တန်းရဆွဆွဲခံရတယ်
ရောင်းစားခံရတယ်။ဒီနေ့ထောင်ထဲရောက်ခံရတယ်။ထောင်ထဲမှာကြောတတ်ပါလားအမိခံရတယ်။ဖလားတော်ဝင်စားတော်ဝင်။နော်ဖလားတော်ဝင်ကတော့အိမ်မက်တွေသူ့အနက်ပြန်ပြီးတဲ့နန်းတော်တွေရောက်သွားတယ်။ပြည့်စုံသွားတယ်။ဒါပေမဲ့လူတွေရဲ့မိလျော့ခြင်းခံရတယ်။ဆိုတော့သူ့ဘဝမှာကြုံတွေ့ရတဲ့လူပေါင်းကမျိုးစုံပဲ။ဒါဆိုရင်နံပါတ်1အဖေရဲ့မြစ်တာတဲ့သွားရယောသတ်နံပါတ်2ယောသတ်ဒီအဲ့ဒီလူပေါင်းစုံရဲ့အထိုးအနှက်ထဲမှာသူ့ရဲ့အိမ်မက်တွေကိုသူကအသက်သွင်းသွားတာဖြစ်တယ်သူ့အိမ်မက်ကိုအသက်သွင်းသွားဖြစ်တယ်သင်ရဲ့အသက်တာမှာအဲ့ဒီလူနဲ့ရင်ဆိုင်နေရလို့ဖခင်ရဲ့ဂတိတော်မပြည့်ဘူးလို့မပြောနဲ့ကျွန်တော်ပုံမှန်မူတည်တယ်ယောသတ်ပုံမှန်မူတည်တယ်ယောသတ်နေရာမှာတခြားလူတယောက်ဆိုလည်းရပါတယ်ယောသတ်နေရာမှာတခြားဆုံးဖြတ်ခြင်းနဲ့အသက်ရှင်ခြင်းလည်းရပါတယ်ယောသတ်နေရာမှာတခြားတုံ့ပြန်မှုနဲ့အသက်ရှင်ခြင်းလည်းရပါတယ်ဒါပေမဲ့မဟုတ်ယောသတ်အဲ့လိုအသက်မရှိဘူးအဲ့ဒီလူတွေပုံမှန်ယောသတ်ဟာသူ့ရဲ့အိမ်မက်ကိုအသက်သွင်းသွားတယ်နံပါတ်3နဲ့နောက်ဆုံးတစ်ခုယောသတ်ရဲ့အသက်တာမှာအိမ်မက်ကိုဘယ်ပုံမှန်အသက်သွင်းလာဆိုရင်အခြေအနေပုံမှန်အသက်သွင်းသွားတယ်ကျွန်တော်ဘာပဲဆိုင်မှာလဲမိကိုမိဘူးတယ်ယောသတ်ဘဝမှာဒီညလေးနေတော့အကောင်းစားလဲအောင်ယောသတ်ဘဝမှာဟုတ်ပြီနော်အကိုအိမ်မှာနေတယ်တွင်းထဲကိုကြာတယ်အယောင်စားခံရတယ်ဘော်ဒီဘာအိမ်ရောက်တယ်ထောင်ထဲရောက်တယ်နော်အမေရောရင်ခံရတယ်နောက်ဆုံးဒုတိယဝန်ဖြစ်တယ်အဲ့ဒီလိုကဏ္ဍအပိုင်းခြားထဲမှာယောသတ်ဘဝမှာဘယ်အချင်းကအရေးကြီးဆုံးဖြစ်မယ်လို့ထင်လဲအကုန်လုံးအရေးကြီးရပါလားစနာကြီးနော်ထောင်ထဲမှာနဲ့တွင်းထဲမှာနဲ့ရောသက်အပြားဘလို့ဘလို့တုံ့ပြန်ဘလို့ရေးကြည့်မလဲမဟုတ်ဘူးနော်ထောင်ထဲထဲပေါ်တိပါအိမ်မှာပိုရေးကြည့်မယ်ထင်တယ်ဘာလို့သူဆုံးဖြတ်ချက်အရေးကြီးလဲမဟုတ်ဘူးထင်တယ်ဟိုတွင်းထဲမှာမဟုတ်ကဟိုကလုံးရင်သူတွင်းပေါ်ဘယ်ရောက်တော့မလဲဘယ်အချင်းကအရေးကြီးဆုံးဖြစ်မယ်ထင်လဲရောသက်ဘဝမှာနော်ဒါကတော့တယောက်တစ်မျိုးခံယူချက်ရှိရင်ရှိမယ်ဒါပေမဲ့ရောသက်ရဲ့ဘဝကဘယ်အချင်းမှအရေးကြီးဆုံးလဲဆိုတော့ဒီနေ့ကျွန်တော်နှုတ်ကတော့ဖတ်ပြမယ်နော်ဒူလိုက်ဖတ်အောင်ကပောက်ကြံခိုင်း41 41 now promo mean ကပောက်41 41ယောသတ်ဘဝရဲ့အရေးကြီးဆုံးအချိန်ဖြစ်တယ်ဟုတ်ပြီနည်းလေးဖောက်တဖန်ကြည့်ပါအဲကတူပြီးတပြီလုံးကိုသင်အုပ်ဆိုးစေခြင်းကငါခန့်ထားပြီဟုယောသတ်အားမိန့်တော်မူ၏လက်စွပ်တော်ကိုချစ်၍ယောသတ်လက်၌စွပ်စေတော်မူ၏ပိတ်ချောအုပ်ကိုလည်းဝတ်စေ၍လယ်ပင်၌ရွှေစလဲကိုဆွဲပြီးလေဒုတိယယထာကိုစီးစေတော်မူ၏ပြေဝွေနေကြဟုသူရှိမှဟစ်ဩကြဤထိုတို့လေအဲဂရုတပြည်လုံးကိုအုပ်ဆိုးစေတော်မူ၏ဟာအဲ့ဒါဤယောသဘဝမှာအဲ့ဒီအချိန်လောက်အရေးကြီးတဲ့အချိန်မရှိတော့ဘာကြောင့်လဲအိမ်မက်အရာ9နှစ်ဘာဖြစ်မလဲအစာတိုးပွားမယ်ပြီးရင်9နှစ်အစာခေါင်းပါမယ်ဆိုတော့ယောသရဲ့ဘဝမှာကြမ်းတမ်းတဲ့အားလုံးဖြတ်ပြီးအခုချိန်မှာဘရင်ရဲ့လက်ဆွတ်ရတာပြီးဆိုတော့ဖတ်တဲ့ကြမ်းစာရဆိုအဲဂုတုမှာအကောင်ပဲဘယ်နှစ်နှစ်လဲ9နှစ်အတွင်းမှာယောသထိုင်နေလို့မရအောင်နေ့တိုင်းကောက်သွားရိုက်လို့မရအောင်ဟုတ်ပြီနော်အဲ့ဒီ9နှစ်မှာယောသဘလို့အသက်ရှင်တယ်လေကနောက်9နှစ်မှာလာရဲ့အဖြစ်ဖြစ်နေတယ်ဘာကြောင့်လဲအဲ့ဒီ9နှစ်မှာအစာကျွယ်ဝပြီးတော့နောက်9နှစ်မှာအစာခေါင်းပါမှာစဉ်းစားကြည့်အဲ့ဒီ9နှစ်မှာယောသကငါအာနာရပြီဟဲ့ဟုတ်ပြီနော်အာနာရပြီနော်အာနာရပြီဟဲ့ငါအခုအရင်ဆုံးဘာလုပ်မလဲဆိုပေါ်တိပါကိုဒုက္ခပေးရမယ်ငါ့ကိုမတရားဆွဆွဲတဲ့အတွက်ပေါ်တိပါဖမ်းသူမိမမဖမ်းနှစ်ယောက်ဆုံးကိုလူရှင်းမှာအဆက်ခွဲထောင်ချသူအာနာရှက်သူလုပ်လို့ရတယ်နိုင်ငံတော်ပုံကမှုနဲ့ဆွဲလို့ရတယ်ယောသလုပ်လို့ရတယ်ပြီးရင်ငါဘာလုပ်မလဲဆိုရင်စစ်တပ်ကိုလွတ်လိုက်မယ်ငါအကိုရင်ငါ့ကိုလှုပ်တာဆွဲလိုက်ဖမ်းဆိုတော့ယောသလုပ်လို့ရတယ်ယောသဘာလို့ရဆိုငါ့ကိုဂျုံနေတဲ့ရောင်စားတော့ဂျုံနေရောအဲ့နှစ်ယောက်ကတော့ငါ့ကိုနည်းနည်းကူညီအဲ့နှစ်ယောက်တော့ပြန်ပြီးဆွဲလိုက်ဂျန်တဲ့ခုနှစ်ယောက်ရှိအဲ့ဒီငါ့ကိုညင်းစဲတဲ့ခုနှစ်ကောင်သွားဆုံးမယောသအဲ့ဒါတွေအလုတ်လျှောက်လုံနေရင်နောက်ထပ်ခုနှစ်နှစ်မှာစားစရာမရှိတော့ရှင်းတယ်နော်အဲ့ဒီခုနှစ်နှစ်ကယောသရဲ့အသက်တာမှာဖခင်ကဘာလို့ authority ပေးတာလဲလို့မေးရင်ခေါင်းပါရကာလမှာတကဘာလုံးအစာစားဖို့အတွက်ဖြစ်တာတကဘာလုံးခေါင်းပါတကမှာရဲ့ယောသလက်ထဲမှာပဲစပားကြည့်ရှိတယ်ကျမ်းစာလိုပဲရေးတယ်ဆိုတော့အဲ့ဒီအောင်မြင်သောအချိန်မှာဘလို့အသက်ရှင်လဲကအရေးကြီးတယ်လူဟာတွင်းထဲမှာဖခင်နဲ့သွားနိုင်တယ်ဒီနေ့ထောင်ထဲမှာဖခင်နဲ့သွားလာနေပေါ်တိပါအိမ်မှာဖခင်ကအသက်ရှင်နေဒါပေမဲ့ဒုတိယဘုရင်ကဖြစ်ပြီးဘုရင်လက်ဆုပ်ကိုစွပ်ပြီးတော့အဲဂုတုပြည်မှာကောင်းစားနေအချိန်မှာတော့ဖခင်နဲ့သွားဖို့ကအရေးကြီးဆုံးအချိန်ဖြစ်တယ်ဟာလေလုယာလူဘဝတဲ့အဲ့ဒါအခက်ခဲဆုံးအချိန်ပဲစိုးရိမ်စင်မှာဖခင်နဲ့သွားဖို့လွယ်ပေမဲ့အောင်မြင်တဲ့အချိန်မှာအခက်ဆုံးပဲယောသဘဝရဲ့အိမ်မက်ရဲ့အရေးကြီးဆုံးပဲအဲ့ဒါ 99.5 လောက်အိမ်မက်က activate ဖြစ်နေပြီဒါပေမဲ့ 0.5 ကျန်သေးတယ်မဖြစ်သေးဘူးဘာလို့လဲသိလား
သူ့အကိုတွေသူ့ရှိမရောက်သေးဘူးသူကပါဦးချမ်းခရင်30နှစ်မှာ39ခုနှစ်မှာဖတ်ထားမတ်ထားတဲ့အိမ်မက်ကမဖြစ်သေးဘူးဟုတ်ပြီနော်သူ့ကိုလာပြီးသူ့ရှိမှမလာသေးဘူးအဲ့ဒီအိမ်မက်မဖြစ်သေးဘူးဒါပေမဲ့အိမ်မက်ကပြည်စုံဖို့အတွက်99ရာခိုင်နှုန်းလောက်တော့တည်ချာနေပြီဒါပေမဲ့တရားမဟုတ်သေးဘူးဒီနေ့မြောင်များလားဆိုတော့ယုံကြည်သူတွေအိမ်မက်ကို activate လုပ်ကမှာ 95% မပြည့်ရ 5% မှကွက်ပြောချန်ခဲ့တယ်ဘာကြောင့်လဲအဲ့ဒီအခြေအနေကြောင့်မဖြစ်တာတသက်တာလုံးပေးဆက်ခဲ့ပြီတသက်တာလုံးပေးခဲ့ပြီပေးပြီးတက်ပြီးဟိုးထက်ရောက်နေပြီအဲ့ဒီအချိန်မှာကြာမှာဖះနဲ့သောသောကပြောတဲ့ခွန်နှင်းတာကာလမှာဘလို့အသက်ရှင်လဲကအရေးကြီးသွားတယ်သူကအဆုံးထိ activate လုပ်သွားတယ်ဘာကြောင့်လဲမိတ်ဆွေကပ်ပဲဖြစ်ဖြစ်ဖုန်းပဲဖြစ်တရားရခင်တို့ activate လုပ်ဖွင့်မယ်အလုံးမလုံးကွန်ပျူတာမှာလုပ်တယ်နင်းရဲ့ process က activate လုပ်တယ် 90% free phone ဆိုအဲ့ဒီမှာ internet line ပြုတ်သွားပြီးရောအဲ့အစအပြန်စားတရားရခင်တို့ရောက်တော့မှ complete it is finished ခရစ်တော်ကသူ့ရဲ့ activation ကိုအပီးထိလုပ်သွားတာတဝက်မှမရတော့ကားရင်တော့လှဲ့မပြောင်းတော့ငါတော်ပြီကွာမင်းမင်းဆက်ထမ်းလိုက်တော့ငါတော့တိုးပြီကွာမလို့အပီးထိလုပ်ပြီးတရားရခင်တော့ it is finished လို့ပြောသွားတာဒီကနေ့ကျွန်တော်ရဲ့အိမ်မက်တူကျွန်တော်တို့ဒီနေ့အသက်သွင်းတစ်ခါတည်းမှာဟိုးထိတ်ဆိုးရမှကျွန်တော်ပြတ်သွားတာဟိုးခက်ခဲတဲ့အချိန်မှာတော့ okay တယ် Australia မှာ connection ပြတ်သွားတာအဲ့ဒါခက်ခဲလေးတွေရှိတယ်။ဟိုးခက်ခဲတဲ့အချိန်မှာဖခင်နဲ့တွေ့လာခဲ့တယ်။ဖခင်နဲ့ channel ချင်းမှာဖခင်နဲ့တွေ့သွားခဲ့တယ်။ Oh Bible study မနေ့နေ့လည်း Bible study လုပ်တယ်။မနေ့ဆယ်နေ့နေ့လည်း Bible study လုပ်တယ်။တက်လာတဲ့ကြောင်ညာ Facebook မှာကျွန်တော်အန်အော်တယ်။ဟိုးမလေးရှားမှာ Bible study လုပ်တဲ့ချိန် starting time ည7:00နာရီမှာစတာ။မနေ့နေ့နာရီမှာပြီးတာ။လုပ်တယ်အပြည့်ပဲဓာတ်ပုံတက်တာ။ဆိုတော့ no cha တက်ချွာလုံးတော့ဖြစ်ခဲ့တယ်။ဒါပေမဲ့9နာရီ Bible study ဟိုနောက်ကျတယ်မလာနိုင်တော့ဟာအချင်းကွာသွားတယ်ဖျားချောင်း Sunday 6 night စတာနောက်ကြရတဲ့ sound twin မှာကျွန်တော်နှုတ်ဆက်သွားလို့ရှင်ຫນွေရာဒီကြမှာလာခဲ့မယ်ဆရာကြီးတဲ့ sound twin ဆိုမိုးချုပ်တာဆောတယ်တဲ့မလာတော့ဘူးတဲ့တကယ်လည်းမလာတော့ဘူးຫນွေကြမ်းပြန်ပေါ်လိုက်မယ်သူက6 month နဲ့တော့ contract နဲ့6 month နဲ့တက်တယ်နော်ရတယ်နာမည်တော့မပြောတော့ပါဘူးနောက်တွင်လည်းနှုတ်ဆက်ရပါဘူးနောက်ခုဒီလာဒီမလာတော့ June July August September October လောက်ဆိုပြန်လာ November December January February March April အဆုံးတော့ပျောက်တော့ဆိုတော့ sound twin ဆိုတော့ twin အောင်နေတော့မလာတော့ Sunday မှောင်နေအေးတယ်တဲ့ဟာမိုးချွတ်ဆရာဖျားကြောင့်ဝေးတော့လို့မျိုးဖြစ်တယ်နော်ဆိုတော့ထားလိုက်တော့အချိန်ဒီပေါ်မှာဆိုတော့ဆိုရက်သဘောကအသက်တာမှာအခြေချဆုံးမှာရောသက်တွေအဲ့ဒီအချိန်ဒီမှာရောသက်ကကမောက်ကမတွေထားလို့ရင်ပွားပြီသူတွင်းထဲမှာပြီးခဲ့တဲ့ဟာတွေသူထောင်ထဲမှာတက်ရှင်ခဲ့တဲ့အရာတွေပေါ်ဒီပါအိမ်မှာသစ္စာရှိခဲ့တဲ့အရာတွေအားလုံးကဘယ်ရောက်သွားမလဲစဉ်းစားကြည့်ရောနောက်ဆုံးအချိန်ဒီသူဟာသူ့ရဲ့အိမ်မက်ကိုသူဟာအသက်သွင်းခဲ့တယ်သစ္စာရှိခဲ့တယ်နောက်ဆုံးမှာသူ့အိမ်မက်အတိုင်းဖြစ်တယ်နော်ကျွန်တော်နောက်ဆက်တွဲတော့မကြည့်တော့ဒါဖက်ကြည့်ရင်စိတ်ဝင်စားရင်ဟို30 45ဒီဖက်ကြည့်ရောသက်အကြောင်းတောက်လျှောက်ပဲဆိုတော့သူ့ရဲ့အသက်တာမှာအိမ်မက်ရတယ်ကပောက်ချန်36မှာအိမ်မက်ရတာ42မှာပြည့်တာဆိုတော့ activate အရေးကြီးတယ်ဖခင်ရဲ့မြစ်တာအဖေရဲ့မြစ်တာပတ်ဝန်းကျင်လူတွေပတ်ဝန်းကျင်အခြေအနေဆိုတာအနှိမ့်ရှည်အမြင့်ရှည်ဘယ်အခြေအနေထဲမှာဖြစ်ဖခင်ကသူ့ရဲ့အိမ်မက်ကိုအသက်သွင်းသွားတာဖြစ်တယ်နောက်ဆုံးတစ်ခုနဲ့နေကုန်ချောရောသက်ဟုတ်ပြီနော်ရောသက်ထောင်ထဲမှာရောက်နေတဲ့အချိန်မှာနော်ခဏနေရင်ဘယင်ငံဖြစ်မယ်ဆိုတာမိတ်ဆွေသင်သိလားသင်သိလားဟုတ်တယ်လေကျွန်တော်ဘာလို့သိလဲယောသက်ကိုအဖေမုန်းတယ်အဖေမုန်းတယ်လေအဖေအိမ်မကြီးကိုရင်မုန်းတယ်ခဏနေတွင်းနေကြရမယ်သင်သိလားသိတယ်ခဏနေဒီကောင်တွင်းနေလို့အင်ကြီးနေကြီးနေခဏနေပေါ်တိဘအိမ်မှာဖြစ်တော့မသင်သိလားသိတယ်စိတ်မပူပါနဲ့စိတ်ပေါ်နဲ့ပေါ်တိဘဖြစ်လာခဏလေးခဏနေဒီကောင်လွတ်တော်မှာထောင်တော့သင်သိလားသိတယ်ဘလို့သိလဲမင်းသင်ကဘာဦးကျောင်းဖတ်ထားလို့သိလားဩဟုတ်တယ်မလားဆိုတော့ယောသက်ဘဝကြာကျွန်တော်ကောင်းကောင်းသိတယ်ဘာဖြစ်လို့လဲကျန်းစာဖတ်တာလို့ငငရေဆန်ဒုစကရူမှာတင်ထားသိတယ်ဟုတ်ပြီနော်ယောသက်ဘုရားမှာနေလိုက်ကြလိုက်နေလိုက်ကြလိုက်ရိုလာကိုစလိုဖြစ်နေအောင်သိလားမင်းကျွန်တော်ကောင်းကောင်းသိရဲ့ဘာလို့သိလဲမင်းစမ်းစာဖတ်ထားလို့ဟုတ်ပြီနော်ဒါယောသက်ဘုရားပြောတာဒါဆိုရင်ကိုဘုရားမှာအခုချိန်မှာတွင်းနေကြနေပြီမဲ့တက်လာဘူးရှိသေးတယ်ဆိုတော့သင်သိလားအခုချိန်မှာအဆွတ်ဆွဲထောင်ထဲမှာရှိနေပြီမဲ့လွတ်မြောက်တော့မယ်ဆိုတော့သင်သိလားအခုချိန်မှာအချင်းကြီးကြရှုံးနေပြီမဲ့ဒီနေ့ဖះရှင်ရဲ့အိမ်မက်တွေအားလုံးကိုအသက်သွင်းမဲ့နေရဆိုတာရှိနေဆိုတော့သင်သိလားဒါမဖိုက်တော့ဘာမှမသိရှင်းရှင်းလေးပဲဒီထဲမှာပဲအဖြေရှိတာရောအသက်ကြောင့်ဘလို့သိလဲဒါနဲ့သိတာဆိုတော့ကျွန်တော်ရဲ့အသက်ဘလို့ဖြစ်နေလဲဒါမှမကြည့်ရင်သိစရာအကြောင်းတကွက်မှမရှိဘူးဘေးတင်သွားမမေ့နဲ့လွဲထွက်တော့မယ်ဒီထဲမှာအဖြေရှိနေတယ်ယောသက်အကြောင်းဘာဖြစ်မလဲဒီထဲမှာရှိလို့မိတ်ဆွေသင်တဲ့ကျွန်တော်နဲ့ဘာဖြစ်မလဲဆိုတော့ဒီထဲမှာအဖြေရှိနေဟာလေလုယာဒါပေမဲ့ရှိပြီမဲ့ activate မဖြစ်သေးဘူးတော့ရှိနေအရာသင်ဆွဲစားတဲ့ activate မဖြစ်ဘူးအထဲမှာဘန်းဖြစ်သွားမှ activate ဖြစ်တာဆိုအသက်တာမှာဖခင်ကျွန်တော်စားတဲ့အရာအလုံးအထဲမှာမဘန်းရင်လူကဖောင်းလာတယ်ဝါလာ
ဘိုက်ပူနံကားကြီးတွေဖြစ်လာတယ်။စားသမျှမချင်ပြောတာအဲကြောင့်ညအိတ်ကနေမစားပါလို့ပြောတာနေထိုင်ကျမ်းမကြီးရှုတော်ပြောနေပြီ။ဆိုတော့စားတဲ့အရာအားလုံးခြေဖြတ်ပေးရကျွန်တော်တခါလေးနှုတ်ဘက်တွေရှောက်စားတာဘာမှမခြေဖြတ်ချင်ဘူး။ဟုတ်တယ်မလားဟိုမှာလည်းနှုတ်ကွက်တော့စားပြီဒီမှာလည်းစားပြီအော်ကောင်းလိုက်တာနှုတ်ကွက်တော့စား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 ပြီးတော့နှုတ်ကွက်တော့ဖက်တီးပုတ်ကြီးတွေဖြစ်နေတာအဲ့ဒါနှုတ်ကွက်တော့လည်းဝါတယ်တော့ဝါတယ်ဒါပေမဲ့ကျမ်းမာတယ်ခရမို့သူများစားနေပခုံးနဲ့တိုက်နေဖုံးဆိုလဲတာလို့ဖြစ်သွားတာအစီပိတ်နေနှုတ်ကွက်တော့အစီပိတ်သွားတာအရှမ်းအသိတွေရမ်းများသွားတယ်ဟုတ်ပါမလားဒီဆရာပြောတာဟိုဆရာပြောတော့ဒီလိုထင်နေတော့အမေတူငင်ငင်ကဟိုဆရာတင်လာတာဒီလိုလေသူကအခုကျမှဒီလိုပြောတယ်အရန်သိရဖက်တီးပုတ်ကြီးတွေတော့ဒီဆရာလာပြောတော့သူကခုမှလာပြီးပြောနေငါတို့တည်တာကြားလာပြီဒီမှာလူအဖြစ်အစမခရီးရနဲ့လူကအစီပိတ်နေပြီနှုတ်ဘက်တော့တည်တာဝါတုတ်ပြဲနေတာပဲတည်တာဒါပေမဲ့ချမ်းမလာမင်းတခွမှမချမ်းမအောင်အဲ့ဒီရုပ်ဖြစ်နေတာကိုကိုအဲ့တော့မှန်တယ်မှာမညာတန်းကြည့်ဖို့အတွက်ရေးကြည့်တယ်ဝါနေရလားသန်နေရလားအရေးကြီးဖို့အတွက်ရေးကြည့်တယ်ဟာလေလုယာနှုတ်ဘက်တော့ဝါနေလို့မရအောင်နှုတ်ဘက်တော့သန်နေဖို့အတွက်ရေးကြည့်တယ်grow ဖြစ်နေရမယ် muscle ဖြစ်နေရမယ် train ဖြစ်နေရမယ်အဲ့တော့ဖေကသင်ရဲ့အသက်တာမှာကြီးထွားတဲ့နှုတ်ဘက်တော့ ਨੇ grow ဖြစ်လို့ဆိုတော့ what တော့ပြောမို့တော့ muscle build ဖြစ်လာပြောတာတို့ကျွန်တော်ခန္ဓာကိုယ်နဲ့စဉ်းစားမယ်ဆိုရင်ဒီမှာသန်တာမှုတွေဖြစ်လာဖို့တို့ပြောတာအဲ့တော့နှုတ်ဘက်တော်ကြီးပဲကျွေးလို့မရဘူး train လုပ်ရတယ် train လုပ်ရတယ်ကျွန်တော်ညီကုန်းချုံမယ်နည်းမရနိုင်ဘူးဖြစ်နေဆိုတော့ကျွန်တော်အသက်တာမှာခန္ဓာကိုယ်တော့ build up လုပ်တဲ့ခါ body build လုပ်တဲ့ခါမှာအစားစားတယ် nutrition စားတယ် protein စားတယ်ဒါပေမဲ့စားပြီးတော့အိမ်မှာအိမ်နေအိမ်လူကဖောင်းပြီးပေါက်ထွက်သွားဖို့ပဲရှိတယ်စားတယ်ပူတင်ဖောင်းနေသောက်တယ်သောက်ပြီးရတဲ့တပြိုင်နဲ့ပွားပြီးတော့အဲ့ဂျင်ထဲမှာခိုင်းတော့ဂျင်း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 အာမကီလို20 40ဆွဲအဲ့လိုမပန်းလိုက်မှအဲ့ဒီဆိုတော့တောက်တဲ့ protein အားလုံးကဒီထဲမှာအင်အားဖြစ်သွားတာချွေးထွက်မယ်အဲ့မှာအသေးသမဲကိုကိုညင်းစဲလို့ပဲအဲ့မှာအလေး20နဲ့ခါးရီပဲတော့ထိတယ်တချို့ဆိုအဲ့လိုဆွဲရဆိုတော့စာကြည့်အဲ့ဒီ protein နဲ့အိမ်မှာသောက်ပြီးတော့ protein သောက်လိုက်အဲ့ထဲမှာသွားအိတ်လိုက် protein သောက်လိုက်အိမ်ရှိကခုံပြီးမှလင်းနေလိုက်ခဏနေ protein သောက်ပြီးလူရဲ့ကန်တော်ကပုတ်ဒီပဲဖြစ်လာအတူတူပဲခရရစားလိုက်တဲ့နှုတ်ဘက်တော်တော့ဝဝကွဲပဲ protein လို့စားတာစားအောင်နှုတ်ဘက်တော်ပြီးလေပြီးဘာဒုက္ခမှမတွေ့ချင်ဘာပြဿနာမှရင်မဆိုင်ချင်ဘာတခုမှမလုပ်ချင်ဖြစ်နိုင်ဆောင်ချုံပြီးအိတ်စေချင်တယ်အဲ့တော့ဖောင်းကားလာတယ်ဖះလိုချင်တာအဲ့ဒီရုပ်မျိုးမဟုတ်ဘူးဖះလိုချင်တဲ့ရာအိတ်နှုတ်ဘက်တော်နဲ့သံမာတဲ့ရုပ်မျိုးဖြစ်တယ်ကျမ်းမာတန်ဆွမ်းတဲ့ရုပ်မျိုးဖြစ်တယ်ဖောင်းနေအရာမဟုတ်ဒီနေ့စာနဲ့ပခုံးလာတစ်ချက်တိုင်နဲ့လွင့်သွားမှာပခုံးတိုင်နှစ်ချက်ပြန်ဆင့်တိုက်ပြီးစတယ်ဟုတ်လှဲပလိုက်တဲ့အသက်တာမျိုးလိုချင်တာဟာလေလုယာယုံကြည်သူတမန်တော်ခွန်းလာဆင်းရနဲ့မဟုတ်ဘူးဆယ်စီခနဲ့ဒါမျိုးနည်းနည်းခက်ချမ်းချမ်းလေးကျွန်တော်တို့ရဲ့အသက်တာမှာတခါလေဖခင်ကအလိုရှိတယ်။နှူရွာလှပါပြီးဘာမှမပြောဟာလေလုယာအာမင်တဲမှာမဟုတ်တကယ်အစဲအဆိုကြီးချားတယ်မှာလေငါဖခင်တို့အသက်ရှင်ဒုက္ခတွေမှာအခက်ခဲတွေမှာဘယ်လိုပဲပြောပြောငါဖခင်တို့ငါအသက်ရှင်တယ်အဲ့ဒီအသက်တာမျိုးနဲ့ဖခင်ရှင်လိုချင်တာဟာလေလုယာယောသက်မင်းကိုညီကိုတွေဘလောက်မုံမဟောမှာဒယ်ဒီပေးထားတဲ့အင်ဂျီဝက်အလှပဆုံးနဲ့ဖခင်ရှင်အလင်းတော်အဖေအချစ်မြတ်တာကိုပြတဲ့သားအဖြစ်ဖခင်ရှင်လိုရှိတယ်။ဟာလေလုယာဒီနေ့နှုတ်ကွက်တော့ကျွန်တော်အသက်တာမှာကျွန်တော်စကားပြောမယ်ဆိုရင်ကြည့်ကိုကြည့်ပါဆိုတော့ not worship thing ကိုပြန်လဲဖိတ်ခေါ်ခြင်းကျွန်တော်ဆိုတော့ကဒီနေ့ကြီးစုတော်မှာတပါးဆိုရဲ not သင်းလေးကိုကျွန်တော်ချီးမွမ်းအဲ့သင်းလေးကိုချီးမွမ်းရင်းနဲ့ဒီနေ့ကြားတဲ့ထုတ်ခွက်တော်မှာကျွန်တော်ပြန်လဲစင်ကြအောင်အသက်တာမှာအနေနဲ့အတက်ကြ not ဘလူပဲရှိနေပါစေဒီနေ့ဖခင်ရဲ့ not ကြီးစုတော်ဟာကျွန်တော်တို့လုံလောက်လဲရှိတယ်အထူးဖြင့်ယောသရဲ့အသက်တာမှာဘလောက်ပဲစောက်ထိုးကြီးကျသွားပါစေသူ့အဖေသူ့ကိုချစ်တယ်ဆိုရဲမြတ်တာပေါ်မှာ not ကျွန်တော်စဉ်းစားစင်ကြအောင်အားလုံးဒီဘက်မှာတည့်ရကျွန်တော်ဖခင်ရှင်ချီးမွမ်းဟာလေလုယာSonia Lizinedu Piamacino Bedu The key of you not to Jati Wakayu To know why it tape She's in Edu.今夜送到家不若是那草拉巴你不提拉子都安睡都是那起床吧你熟悉
우러러 바다 밭에 새봉지 제바 니니 대자 멜로야 리총 뛰라 고로지 너의 나라 미래 시진가 뺏어 뛰고 와마 지즈러 말더라 차도 믿는다 To know 시마 To know that you have that be To know that you're God's eternal leader To know why it's so near is it ever You're matching up with you The key egg you not just be what can you To know why it did be She's in a loop 지면서 높야 굴러신 다 타오라봐 네 못해와 To know as we know 지나긴 줘봐 예수신 굴러는 바다 밭에서 봉지지 마 니니 대자 벨로야리 총뒤라 고로지 너의 나라 미래 시진가로 뺏어 뒤보아 지수로 맞아봐 차도 믿는라 지수로 맞아 지내성 너비야 울어신 나 타오라봐 네 못해하지 너 아직도 지각히 돼봐 네 수신 울어는 바다 밭에서 봉지지마 네밀 대자 벨로야리 종뒤라 울어진 너의 나라 미래 시진가를 뺏어 뛰고 와봐 지수로 말해봐 자로 믿는다 더러운 안심아 지더니고 마마루 제주로 말해봐 차돈 빙라 저로 마음 시바오 에리 타쿠 디도 시레 제주로 스레 빙라 하레 아야 카등고 삐송 지레 아야 피디 타쿠 레 시용네 롱라우데 아야 피디 바마음 시부 제주로 아베로 데 윙카라이 칭아 아야 카등고 삐송 롱라우 칭고 삐송네 아야 피디 말라우티 삐송 레 소인 이 에무 삐비 로 예슈 바삭아 맹 도아레 노괴도 하 에라 제주로 웨 피디 에리라우티 삐송마리 저로 바마 탭피시야 물어봐 탭피로 레미야봐 에이 제주로 하 저로 블루 치네마 피피 저로의 아싸다 저로의 에이맨 저로 묘린제 저로 폐하삐하네 가디로리고 아싸 트윈삐네 제주로 피바리 디니냐마 노괴도 자바리 요다의 아싸다마 သူရဲ့ အိမ်မက် တွေ သူရဲ့ မျောလင်းချက် တွေ သူ့ကို ဖျား ပေးတဲ့ ကတိ ယူပါယုံနေ အသက် သွင်း ပေးကြတာ ဖျား ပဲ ဖြစ်တယ် ဒါပေမဲ့ ဖျား ရဲ့ အသက် ပေး သွင်း ခြင်း process ထဲမှာ ယောသတ် ဟာ ဖြတ်တန်းရတယ် အဖေရဲ့ မြေတား တစ်ခု ထဲနဲ့ လူတွေ အမုန်း ကို ရင်ဆိုင်တဲ့ အခြေအနေ ကို ဖြတ်တန်းရတယ် သူ မလုပ် ဖဲနဲ့ လုပ် တယ် လို့ စွတ်စွဲခြင်းဆိုတဲ့ အရာကို ဖြတ်တန်းရတယ် မေ့လျော့ခြင်းဆိုတဲ့ အရာကို ဖြတ်တန်းရတယ်
ွေ6ပြီးတော့ရေမရှိရဲ့တွင်းခဲ့သော6တွေ့ဆိုသောဘဝကိုဖြတ်သန်းဒါပြင်အရာခတ်သိမ်းဟာသူ့ရဲ့အမိန်တစ်ခုအောက်မှာပြည့်စုံသွားတဲ့ချီးမြှောက်ခြင်းဆိုတဲ့အမြင့်ဆုံးထက်ကိုရောက်တယ်ဆိုတဲ့ဘဝကိုလည်းဖြတ်သန်းရတယ်အနေမြင့်အတက်ကျအမျိုးစုံကိုယောသဟာဖြတ်သန်းရတယ်ဒါပေမဲ့သူ့ကိုဆွဲခေါ်သွားတာဘုရားယေရှုတော်ဖြစ်တယ်အဲ့ဒီယေရှုတော်မှာသူဟာသူ့ရဲ့အိမ်မက်တွေသူ့ရဲ့မျော်လင့်ချက်တွေသူဘဝရည်မှန်းချက်တွေသူ့ကိုသူပြည့်ဤကဘာဘဝဖះရှင်အသက်ရှင်စေလိုတဲ့ကြီးဝဲတဲ့အားလုံးကိုသူဟာအသက်သွင်းပြီး activate လုပ်သွားခဲ့တယ်။ကရင်ကြမှာမိတ်ဆွေရဲ့အသက်တာမှာယောသရဲ့ဖះမိတ်ဆွေဖះပဲဖြစ်တယ်။ကျွန်တော်ရဲ့ဖះပဲဖြစ်တယ်။သင်ဘဝမှာယနေ့ဘလို့ခြင်မျိုးယင်ဆိုင်နေရလဲ။ခြောက်သွေးတဲ့တွင်းထဲမှာလား။အမုန်းတရားတွေပွားနေတဲ့လူတွေရဲ့အလင်မှာလား။မာယုစွာဆွဲခြင်းခံရတဲ့အလင်မှာလား။သွေးဆောင်ဖျားချင်းကိုနေတိုင်းခံနေရပြီးတော့အရှုံးပေးလူစဲစဲလှုပ်ရမ်းနေရအခြေအနေမှာလားဒါမို့အားလုံးမေ့လျော့နေတဲ့ထောင်ထဲမှာလားမင်းကိုမနဲ့ပြန်လာထုတ်မယ်လို့ဂတိတွေအဝဝပေးပြီးတော့လှဲ့မကြည့်တဲ့လူတွေရဲ့ဂတိစကားထဲမှာသွေးပြက်ချီကွဲနေတဲ့အခြေအနေထဲမှာလားမနဲ့ပြန်တော့ဒီဖလားတော်ကငါ့ကိုလာခေါ်မှာပဲရောသက်ဆောင်နေတယ်ဂတိပေးသွားတယ်မင်းငါအောင်းမိမယ်လို့ပြောတာဒါပေမဲ့တည့်ရက်လည်းမပေါ်လောက်နှစ်ရက်လည်းမပေါ်လောက်ဘူးနှစ်တည်းသာကြာသွားတယ်လူတွေပေးတဲ့ဂတိတွေပျောက်သွားတယ်အဲ့ဒီတည်းမှာယောသက်မချေခွဲသွားဘူးယောသက်အဘွားကိုအရှောင်းမပေးလိုက်ဘူးအဲ့ဒီတည်းမှာယောသက်ဟာသူ့ရဲ့အိမ်မက်ကိုဖျားရဲ့ဂတိတော်နဲ့သူဟာအသက်သွင်းခဲ့တယ်မိတ်ဆွေဒီနေ့လောကမှာဂတိမတည်တဲ့လူတွေချာမှာသင်အသက်တာအရှုံးပေးစရာအကြောင်းမရှိဘူးမနေ့ဖြန်နေ့ကိုသင်မမြင်နိုင်တဲ့လှုပ်ရှားနေတဲ့အချင်းဒီဆိုရင်မသင်ရဲ့ဘဝကိုရေစုံမမျောသင့်ဘူးသင်တည်မြဲပါလေသင်ခံမြဲပါလို့ထင်ထားတဲ့လူတွေရဲ့မြင့်တာတွေရွေ့လျောသွားတဲ့အခါမှာသင်အားငယ်စိတ်မပြတ်သင့်ဘူးဘာကြောင့်လဲဆိုကောင်းကင်မှာရှိတဲ့သင်ရဲ့အဖေဟာသင်ကိုသူ့ရဲ့အသက်နဲ့မျှချစ်လျက်ရှိတယ်သင်ကိုထူးခြားသောအသက်တာထဲမှာဘုရားကသွားစီရသူဖြစ်တယ်ကမ္ဘာမှာရှိတဲ့လူသားချင်းတူတာအောင်မှသင်ဟာထူးခြားအဝိယုံစည်းဟုသောဘုရားရဲ့မြင့်တာထဲမှာဒီနေ့ထူးခြားစွာသွားသောအသက်တော်ပြင်ဆင်ထားတယ်။ဒါကြောင့်ဒီနေ့ညမှာအဲ့ဒီလုံလောက်တဲ့ခြေစုံမိတ်ဆွေသင်ဝင်ခံလိုက်ပါ။ဘဝရဲ့အနေမြင့်အတက်ကျတွေစုံစမ်းခြင်းရဲ့ရင်ဆိုင်ရတဲ့အရာတွေစိုက်တယ်လို့လာပါစေ။လောကကြီးကိုကျွန်တော်အိတ်ဖျားရဲ့မြစ်တာနဲ့ရေရေစိန်ခေါ်ပလိုက်ပါ။လာစမ်းမှာကြုံတွေ့အောင်ဒီနေ့ကျွန်တော်ရင်ဆိုင်အောင်အိတ်မြစ်တာနဲ့ကျွန်တော်ရင့်ကျက်ခြင်းဟာအိတ်ဒုက္ခတွေမှာဖြစ်သွားတာဖြစ်တယ်။ယောသရဲ့အသက်တာအဲ့ဒီအိမ်မှာနေတော့အသက်18နှစ်ပဲရှိပါသေးတယ်။ဒါမင်းနန်းတော်ရဲ့ရောက်တဲ့ခါမှာသူ့ရဲ့အသက်တာရင့်ကျက်သောအရွယ်ကိုရောက်သွားပြီ။ကာယအသက်တစ်ခုလည်းရင့်ကျက်တာမဟုတ်ဘူး။သူ့ရဲ့ဖျားပုံမှာထားတဲ့ဝိညာဉ်ရလည်းရင့်ကျက်သွားပြီဖြစ်တယ်။အထူးသဖြင့်ခုနှစ်နှစ်အတွင်းမှာအဲ့နိုင်ငံတော်ကြီးကိုအုပ်ဆိုးချေလည်ရမယ်ဆိုတဲ့ရင့်ကျက်မှုမျိုးဟာယောသဟာဘယ်မှာသင်ခဲ့တာလို့မေးရင်ယောသကထောင်ထဲမှာသင်ခဲ့တာ။ပေါ်တိဘာအိမ်မှာသင်ခဲ့တာ။အဲ့ဒီတွင်းထဲမှာသင်ခဲ့တာ။လူတွေမုန်းတဲ့နေရာမှာသင်ခဲ့တာဖြစ်တယ်။ဒီနေ့မိတ်ဆွေအသက်တာမှာဖျားရှင်ပေးထားတဲ့အိမ်မက်တွေရှိတယ်။ဒါပေမဲ့အဲ့ဒီအိမ်မက်ဟာပြည့်စုံအောင်လည်းမပြည့်သေးဘူးအဲ့ဒီအိမ်မက်ပေါ်မှာသင်ဟာကောင်းမွန်စွာအသက်ရှင်အောင်မှဖြစ်တယ်။တနည်းအားဖြင့်အဲ့ဒီအိမ်မက်ကိုသင်ဟာ handle လုပ်အောင်မှဖြစ်တယ်။တနည်းအားဖြင့်အဲ့ဒီအိမ်မက်ထဲမှာသင်ဟာအသက်ရှင်အောင်မှဖြစ်တယ်။ဒါပေမဲ့အရေးကြီးတဲ့မိကွန်းကအဲ့ဒီအိမ်မက်ထဲမှာသင်အသက်ရှင်ဖို့သင်အသက်တာရင့်ကျက်ပြီလားဆိုမိကွန်းဖြစ်တယ်။သင်ကိုဖခင်ကကောင်းကြီးပေးဖို့အစဉ်သင့်တယ်။ဒါပေမဲ့အရေးကြီးဆုံးအရာကအဲ့ဒီကောင်းကြီးကိုသင်ခံယူဖို့အသက်တာကနိုင်ပြီလား။အဲ့ဒီကောင်းကြီးအကြီးကြီးကိုထမ်းဖို့အတွက် ready ဖြစ်ပြီလားမဖြစ်သေးဘူးဆိုရင်ဒီနေ့မိတ်ဆွေရဲ့အသက်တော်ဖခင်ကအသက်သွင်းနေတာဖြစ်တယ်။သင်ကိုရစ်ချက်ခိုင်မာသန်ဆွဲတဲ့အသက်တာထဲမှာဖခင်က training လုပ်နေတာဖြစ်တယ်။ဒါကြောင့်ဖခင်ကကျွန်တော်ကိုဘာလို့ဒီမှာထည့်ထားလဲ။ကျွန်မကိုဘာကြောင့်ပေးချုံရဆိုတဲ့မိကွန်ကဖခင်ရှေ့မှာမင်းစရာမရှိတော့ဘူး။အရာရာဟာယေရှုတော်ပဲဖြစ်တယ်။အရာရာဟာကျွန်တော်ရစ်ချက်ဖို့အတွက်သွန်သင်ပေးတဲ့အရာဖြစ်တယ်။သူများမိသားစုတော့မဖြစ်ကျွန်တော်မိသားစုကဘာလို့ဖြစ်တယ်ဆိုတော့ယနေ့ဘုရားရှင်ရှေ့က question mark တွေကဒီညမိတ်ဆွေတို့အဖြေဖြစ်တယ်ဒီနေ့ညမိတ်ဆွေမိကုန်းတို့ဘုရားရှင်အဖြေပေးနေတယ်သင်အခုသင်ကို train လုပ်နေတဲ့အရာတွေသင်ပင်ပန်းနေတဲ့အရာတွေဟာနောက်တစ်ချိန်သင်ရဲ့အိမ်မက်တွေအသက်ဝင်လာတဲ့အခါမှာသင်ကောင်းမှုစွာ handle လုပ်နိုင်ဖို့အတွက်ဖြစ်တယ်ဒီနေ့ညမှာမိတ်ဆွေနှလုံးသားကိုဘုရားရှင်မှာသွန်းလောင်းအောင်ကျွန်တော်ဘုရားရှင်ရှေ့ကိုဝင်အောင်ဘုရားရှင်မှာကျွန်တော်ရှိသည့်အတိုင်းလုံးလာသီးသီးနဲ့ကြားနိုင်တော့တော့ဘာကြောင့်ဝင်ခံအောင်ကျိုးတင်းစင်းတော့ခေါင်းပြန်ချီမောဟာလေလုယာအချီးမြတ်ဆုံးတော့ဖျာအချီးမြတ်ဆုံးတော့ဖျာကိုရောရှင်သာကြောင်းလာပါ
ရှင်ဖျားဂရိတ်ရှိရောမှာတာမီးတို့တိုးဝင်ပါတယ်ယင်းနေ့ညမှာဂရိတ်နာမတာမီးတို့ကောင်းကြီးပေးပါတယ်ယေရှုဖျားရဲ့နာမပါတပါအခြားသောနာမဘယ်နာမမှာဘုန်းကြီးခြင်းမဖြစ်ပါစေနဲ့ဂရိတ်နာမတာဘုန်းကြီးပါစေဂရိတ်နာမကိုယင်းနေ့ညမှာကောင်းကြီးပေးပါတယ်တိုင်းတော့ဘုရားမှာအနေနဲ့အတက်ကြဘလို့ပင်ကြုံတွေ့ပါစေရှင်နေရာတွေကနေဂရိတ်နာမတာမီးတို့ကောင်းကြီးပေးပါတယ်ဂရိတ်နာမကိုချီးမြှောက်ပ
Tamil go twin and swing and a girl. 40 by Angle Swin on any. Did it so that you can't know any. Town Angle and Maz on any. A tata and years on them on it. Gomuza, Guala would be the cheese or chitter the girl with Chimo Marie. Did any of my great attention, Tamil Tanamatin Shaziba. Alone on the Grocian to the Pisiva. A tata Mabuachi, Balue Pisi. Tamil Grocian Petado, Ama Tidigo. A third twin I know. Cheese Rodi. Selecting Shaziba. Alone on Chimo Marie.You could be Domazu Chidomodo, Camilo, Taro, when you're Piatama, Lucia, Siminendo, neither one of your shin genetu, Groschen Pedo, a mat didigo, a third twin and all, when you're the Gunetu, Jesus Ronnie, neither Chen Bounodi, in India Manlona Quinlia, whip you go with a shijado, Tadmi Ching at the Podu, Yukumasai, Gala Simye, Pizzo, not Jau Dishi Dinibazido. Amen. Jesus, you're my God. I shall be your love. So now I'm seeing you.